ညကရုကဒါလိကေတရံจิตာကောကောတိယကုတ္တပုံနာကြီးကနေပြီးတော့အလွန်ရှိသလားသူ့ရဲ့လက်ထဲမှာစဘာမြတ်ကိုဆွေမျိုးတန်းချင်းနေနေတကွအလူခံယူဖို့ရန်အတွက်ဖိကြားနော်အဲ့ဒီမှာအလူခံပုဂ္ဂိုလ်တို့ဘက်ကသာရှိတဲ့နဲ့စိတ်ထားလေးတွေအကြောင်းလိုက်နိုင်ရမယ့်အကြောင်းညကပြောခဲ့တဲ့စကားမဆုံးဖြစ်သွားတယ်နော်အလူခံပုဂ္ဂိုလ်ကအလှပေးတဲ့ပုဂ္ဂိုလ်ကတရားတရားတော့အကောင်းရဲ့လူပဝုထုနည်းနေရင်ဘယ်လိုလှူခံရမလဲနည်းနည်းအလှူခံရတယ်လူပဝုထုကနည်းတဲ့အတွက်နည်းနည်းလှူခံရတယ်အလှပေးတဲ့ပုဂ္ဂိုလ်ကတရားတရားကနည်းနေတယ်လူပဝုထုကတော့များတယ်ဒီလိုဆိုရင်လည်းအလှပေးတဲ့ပုဂ္ဂိုလ်ရဲ့တရားတရားနည်းပါဖို့ကိုငက်ွက်ပြီးနည်းနည်းပဲအလှူခံရတယ်လူပေးတဲ့ပုဂ္ဂိုလ်ဘက်ကတရားတရားလည်းသိအကောင်းနဲ့လူပဝုထုရေကလည်းသိများတယ်ဆိုရင်မိမိရဲ့အတိုင်းအတာပမာဏကိုကြည့်ပြီးတော့အလှူခံရပါတယ်။လှူသလောက်အလုံးလက်မခံရဘူး။လက်ခံရင်မဖြစ်တတ်တယ်။အလှူခြင်းအနေနဲ့မပြောဘူးထားဘေးကပုဂ္ဂိုလ်ရဲ့အနေနဲ့ကအမြင်တစ်မျိုးမြင်သွားတတ်တယ်။အဲဒါကြောင့်နိုင်ခြင်းပြီးအလှူခံဖို့ရန်အတွက်မြတ်စွာဘုရားကအလှူခံဖို့ညစ်စနစ်ပြောထားပါတယ်။အဲဒီဩဝါဒလေးကိုလိုက်နာတဲ့အနေအဖြစ်ဒါလိဂေတာရကျေတာအမှုရှိနေတဲ့ကျေတာတွေကလည်းလဲပဲတထောင်ခန့်ရှိနေတဲ့အထက်ကကြိုက်တယ်လို့အလူခံမှာဆိုတော့လေရှစ်ပဲခန့်လဲအတွင်းမှာသာကျက်ဆွဲဖို့ရန်အတွက်သူတို့ရဲ့ကျေးဇူးတွေကလူခံရတယ်သူတို့ရဲ့အတိုင်းတန်ပမာဏကိုကြည့်ပြီးတော့နော်ကဲဒီနေရာမှာသားမြတ်တွေကိုပြည့်စုံလှုပ်ကျွေးခြင်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဟောကြားချက်ကလေးတစ်ခုရှိတယ်နော်ပင်စာဟိကောကပတိဗုဒ္ဓဌာနေဟိတာမိကေနပစ္စည်းမအတိတပရိယာပိစုပတ္ထပေတ္တဗာပိစုပတ္ထတ္တဗာကဟပတိဗုဒ္ဓဒယကသိင်္ဂလတတောတပင်စာဟိဌာနေဟိငါမျိုးသောအကြောင်းအရာတို့ဖြင့်တာမိကေနအင်းရှင်ယောက်ျားဖြစ်တဲ့ပုဂ္ဂိုလ်သည်ပစ္စည်းမအတိတအနောက်ယအယမျက်နှာဟုခေါ်ဆိုသောပရိယာအင်းရှင်မကိုပိစုပတ္ထတ္တဗာပြုစုလုံကျွေးတဲ့လုံကျွေးတိုက်ပေ၏လင့်ဝတရား၅ပါးပေါ့နော်အင်းရှင်မကြီးကိုတော့အနောက်ရလို့မြတ်စွာဘုရားကသတ်မှတ်ထားပါတယ်အဲ့ဒီသတ်မှတ်တဲ့အနောက်ရလို့ခေါ်ဆိုအပ်တဲ့ဒီအင်းရှင်မအပေါ်မှာအင်းရှင်ယောက်ျားအနေနဲ့ပြုစုလုံကျွေးရမယ်တံဝတရား၅ခုရှိတယ်အဲ့ဒါဒီကဘာလဲမာမနနသံမာနနာယအနဝမာနနာယအနတိစရိယယဣတရိယဝတ္တကေနအလင်္ကာရနှုတ်ပဒာနေနာသမ္မာနနာယသခြေဝဇကပြောကြချင်းမြောင်ချင်းဖြင့်၎င်းအနဝမနနာယသကရဲ့အဆုံးချခြင်းမောင်းမဲခြင်းမပြုခြင်းဖြင့်၎င်းအနတ္တိသရိယာယသမိမိအိမ်ရှင်မကိုလွန်ကျွ့၍အခြားတစ်ပါးသောအမျိုးသမီးတို့၌မကျင်ခြင်းဖြင့်၎င်းဣန္ဒြိယဝတ္တကိနစီမံနှယအိမ်ဤတောင်အလုံးကိုလွှဲအပ်ခြင်းဖြင့်၎င်းအလင်္ကာရနုပဒာနေနအဟုတ်တန်ဇာအစဉ်တန်ဇာအစရှိသည့်တို့ကိုပေးကမ်းခြင်းဖြင့်၎င်းဘဂဝတိဗုဒ္ဓဒယကသိင်္ဂလတတောတဣမေဟိပေစဟိဌာနေဤဤငါမြောက်သောအကြောင်းအရာတို့ဖြင့်သာမိကေနအင်းရှင်ယောက်ျားသည်ပစ္စည်းမတိတာပရိယအနောက်ယမျက်နှာဟုခေါ်ဆိုအပ်တဲ့အင်းရှင်မကိုပစ္စုပတ္ထိတာပြုစုလုံကျွေးအပ်ပေ၏ပိစုပတ္တိတာပြုစုလုံကျွေးခဲ့သည့်ရှိသောပင်စာဟိဌာနေဤငါမျိုးသောအကြောင်းရာတို့ဖြင့်မမိကံအင်းရှင်ယောက်ျားကိုပစ္စည်းမတိတာပရိယအနောက်ယမျက်နှာဟုခေါ်ဆိုသောအင်းရှင်မကအနုကံပတိအစဉ်တနာဆောင်လျှောက်တတ်ပေ၏ဒီလိုပြောဟောတာနော်လေဝတရား၅ပါးပေါ့အဲ့ဒီကျင့်ဝတရား၅ပါးကဘာတွေလဲလို့မေးတော့ရှင်းပွဲစေသမ္မာနနာယရှိခင်မြတ်လို့ဟုရှိခြင်းရှိခင်မြတ်လို့တဲ့ဆိုတာကဘာလဲလို့မြင်တော့ရှိဖွယ်စကားဖြင့်ကြီးမြောက်ပြောဆိုခြင်းအင်းရှင်မမနှစ်သက်တဲ့စကားမျိုးကိုအင်းရှင်ယောက်ျားကလည်းမပြောတယ်မတူနဲ့တူအတူတူနေကြတဲ့အပိုင်းမှာအနိုင်ကျင့်နေဆိုတဲ့ဒီစိတ်ထားတင်ကောင်းသလားမကောင်းပါဘူးနော်တူနဲ့တူအနိုင်ကျင့်နေစိတ်ထားမရှိပဲရှိခင်ပဲစကားဖြင့်ကြီးမြောက်ပြောကြဆိုခြင်းပြောဆိုခြင်းနော်။တရားချွေအေးစွာပါတူးနဲ့တူးဆက်ဆံရမယ်။နောက်တစ်ခုနံပါတ်2ကအနဝမန္တနာယ။အင်းရှင်မအပေါ်မှာမထီမဲ့မြင်ဘယ်တော့မှမပြုတ်လို့တင်ဘူး။မထီမဲ့မြင်ပြုတ်လို့တယ်ဆိုတာကဘာဒီလဲလို့မေးတော့အင်းရှင်မကိုကဲ့ရဲ့ရှုံချခြင်း။မောင်းမဲ့ခြင်းကျင်းဝါခြင်းဆိုတဲ့ဒီလုံငန်းရမျိုးကိုအင်းရှင်ယောက်ျားတိမပြုတ်တင်ဘူး။ဒ
ဲ့နေတော့ဒီကကြီးတွေကြီးကျင့်ဝင်ကလေးကောင်းသလားမကောင်းလားဟမ်ဒီကကြီးတွေကတော့နည်းနည်းဒေါသကြီးတယ်နဲ့တွေ့ပါတယ်နော်ကဲနောက်တစ်ခုနံပါတ်3အနတ္တိစရိယာမိမိအင်းရှင်မမတပတ်အချမ်းအချမ်းတော့အမျိုးသမီးတွေအပေါ်နဲ့လွန်ကျွတ်ပြီးမကြင့်ဘူးဒါကကောင်းတဲ့ကြောပါနော်ဘုရားဘာသာမှန်ခဲ့ရင်ရိုးရိုးတည်တည်နဲ့ဥထိရွယ်ပန်းစင်ပြီးလိုက်နာပြုကြရမယ်ကျို့ဒီပဲ။နောက်နံပါတ်၄ကတော့ဣတရိယဟောတဲ့ကိနအင်းဤတံဝတရားမှန်သမျှကိုစီမံခန့်ခွဲနိုင်ရန်အတွက်အလုံးလွှဲအပ်ပေးရမယ်။အင်းရှင်မနဲ့သက်ဆိုင်တဲ့လုံငတ်ရက်ကိုအင်းရှင်မရဲ့သံဓာတ်အတိုင်းပြုလုပ်နိုင်တဲ့အခွင့်အရေးတွေပေးရမယ်။နေရာတကာမှာလိုက်ချုပ်ချယ်လို့ဖြစ်မလား။မဖြစ်ဘူးနော်။နောက်တစ်ခုကတော့အလင်္ကာရနုပ္ပရာအနေနဲ့အင်းရှင်မနဲ့ထိုက်ကြနေတဲ့အစဉ်တန်းစားအစရှိတွေကိုပေးကမ်းပေးရမယ်။သူကစိနကပန်းညင်နေဆိုလို့ရှင်ဘာလို့ရမလဲ။ဟမ်ဒီကကြီးတွေစိနကဝယ်ပေးနိုင်ပါမလား။အဲ့ဒါမပေးနိုင်ရင်တော့ပြဿနာပဲနဲ့တူးတယ်နော်။သူကမသရိကစီးကြပါလေဆိုရင်ကောဟမ်မသရိကတော့ရှာပေးရမယ်နဲ့တူးတယ်။မရှာပေးနိုင်ရင်တော့ပြဿနာပဲနဲ့တူးတယ်နော်။ဒါကြောင့်သူနဲ့ထိုက်တန်နေတဲ့မိမိနဲ့စွမ်းအားရှိတယ်လို့ပေါ့အဝတ်တန်းစားအစင်တန်းစားအစရှိတဲ့အတွက်ဖြင့်သူ့ကိုချိမြှောက်ပေးရမယ်။အဲဒီလိုငါးဌာနပေါ့ကျင့်ဝတ်တရား၅ပါးဒီကျင့်ဝတ်တရား၅ပါးဖြင့်အနောက်ရမြအရမျက်နှာလို့ခေါ်ဆိုအပ်တဲ့အင်းရှင်မကိုအင်းရှင်ယောက်ျားကချိမြှောက်ခဲ့မယ်ဆိုရင်အနောက်အရမျက်နှာလို့ခေါ်ဆိုအပ်တဲ့အင်းရှင်မကလည်းအင်းရှင်ယောက်ျားအပေါ်နဲ့ကျင့်ဝတ်တရား၅မျိုးတို့ဖြင့်အစဉ်တနံဆောင်လျှောက်ပေးတယ်တဲ့တုံ့ဟဲ့တဖန်ပြန်ပြီးဆောင်လျှောက်တာပဲနော်ဘယ်လိုဆောင်လျှောက်တယ်သုတဝိဟိတာကမ္မန္တသဟောတိသင်္ကိတပရိဇနာသအနန္တိစာရိနိသသမ္ပတံသအနုရခတိဒေခသဟောတိအနလတသဗ္ဗအကိစ္စေတုသုတံဝိဟိတကမ္မန္တာသအိန္ဒွေမှုလုံငန်းရများကိုလုံငန်းရများကိုကောင်းစွာပြုလုပ်ခြင်းရှိသည်လေဟောတိဖြစ်၏အိန္ဒိမတ်တို့ရဲ့တံဝတရားတကုကအိန္ဒွေမှပြုလုပ်ရမယ်လုံငန်းကိစ္စရက်ကိုကောင်းမွန်ရိုသေစွာနဲ့ပြုလုပ်ရပါတယ်နော်ဒါဟာမိမကောင်တယောက်ဖြစ်ခြင်းနဲ့ဆိုရင်လိုက်နာပြုကျင်ရမယ်တံဝတရားတွေပါနော်ကိုယ်နေရာမှာလည်းပြင်းနေမလုပ်ချင်းဘူးဒီနေရာလည်းပြင်းနေမလုပ်ချင်းဘူးဟိုအလုပ်ကြတယ်လည်းမလုပ်ချင်းဘူးဒီအလုပ်ကြတယ်လည်းမလုပ်ချင်းဘူးစားတော့စားကျင်နေဆိုဖြစ်ပါမလားအဲနွားနဲ့တူတဲ့ယောက်ျားကတော့လှုပ်ကြွချင်းလှုပ်ကြွမယ်ပေါ့ဟုတ်တယ်မလားနွားနဲ့မတူတဲ့ယောက်ျားသာဖြစ်ခဲ့ရင်တော့ဒီလောက်တော့အစင်းရခံနေပါမလားလှုပ်တော့ဒီလောက်တော့လိုက်ပြီးလှုပ်ပြနေမှာမဟုတ်ဘူးနော်ဒါကြောင့်အင်းရှင်မဆိုတဲ့အင်းရှင်ယောက်ျားဘက်ကလက်ဝတရား၅ပါးနဲ့အညီပြုပြုစုစောင့်ရှောက်လှုပ်ကြွခဲ့မယ်ဆိုရင်အင်းရှင်မနေကအင်းတွင်းမှုလုံငန်းရကိုကောင်းစွာပြုလုပ်နိုင်တဲ့စွမ်းအားရှိရမယ်နော်နောက်တစ်ခုသင်္ကိတပရိသနာသာဆွေမျိုးများအားချိမြောင်ခြင်းဖြင့်၎င်းမိမိဆွေမျိုးတို့ဘာဆွေမျိုးတွေကိုနှစ်ဖက်မျှတပြီးတော့ချိမြောင်နိုင်တဲ့စွမ်းအားရှိရမယ်ဒါကလိုအပ်ပါတယ်နော်လောကမှာခြေရင်းချမ်းပြီးနေရတဲ့နေနိုင်တဲ့စွမ်းအားဆိုတာမရှိကြပါဘူးနော်ဆွေမျိုးသားချင်းမိစ္ဆာကနေနေတိုင်းနဲ့အပိုင်းမှာသူပဲကိုပဲချိမြောက်ပေးနိုင်တဲ့စိတ်ထားရှိဖို့လိုအပ်တယ်။နောက်တစ်ခုကတော့အနာတိဇာရိနီဇမိမိအင်းရှင်ယောက်ျားကိုလွန်ကျူးရမကျင်ချင်းဖြင့်မကျင်ချင်းကျင့်ချင်းကျင့်ချင်းမရှိသေးလေဟောတိဖြစ်၏။အင်းရှင်ယောက်ျားကိုလွန်ကျူးပြီးတော့ဘယ်တော့မှမကျင်ဘူး။တခြားတခြားယောက်ျားတွေနဲ့ပျော်ပါဖို့ဘယ်တော့မှမရှိဘူး။နောက်တစ်ခုသံပတန်ဇအနုရခတိသံပတန်ဇအင်းရှင်ယောက်ျားစားွယ်ရှားွယ်ထူဆောင်ထားတဲ့စီစဉ်ဥစ္စာကိုလည်းပဲအနုရခတိအစမကကွယ်ကစောင့်ရှောက်ရပေးတတ်၏။အင်းရှင်ယောက်ျားရှားွယ်ပြီးအနှင့်ထားတဲ့ပစ္စည်းဝတ္ထုတွေကိုမပြောင်းမပြက်အောင်အစဉ်ထင်းထင်းစောင့်ရှောက်ပေးတယ်နော်။ဒေခသဟောတိအနလန္တသဗ္ဗကိစ္စေတုသဗ္ဗကိစ္စေတုအိကိစ္စကြည့်ငယ်အသွေးသေးဟူသမျှတို့၌ဒေခသကြွန့်ကျင်လိမ္မာမှုရှိသည်လေဟောတိဖြစ်အနလန္တသပြင်းရမှုမရှိသည်လေဟောတိဖြစ်၏။အိမ်မှုကိစ္စအရရတည်းမှကြွန့်ကျင်လိမ္မာမှုရှိရမယ်။ပြည့်မှုလည်းမရှိရဘူးတဲ့။အိမ်မှုကိစ္စမှာကြွန့်ကျင်လိမ္မာမှုမရှိခဲ့ဘူးဆိုရင်ဘာဖြစ်တတ်လဲ။ခဏခဏပြဿနာပေါ်တယ်။ဘုန်းကြီးငငယ်တုန်းကကလေးဘွားမနဲ့မှတ်မိတယ်ဘုန်းကြီးတို့အိမ်နည်းချင်းကုမောင်မြနဲ့မမေမြဆိုလိုက်ဇနီးမောင်နဲ့နှစ်ဦးရှိတယ်။အိမ်ရှင်မကဟင်းညိုချက်လိုက်ရင်ဘယ်တော့မှမချိုဘူး။အင်းတို့မချွာကောင်းလားဆိုပြီးတော့အင်းရှင်ယောက်ျားဖြစ်တဲ့ကိုမောင်မြကလည်းအများရန်ရိုက်တယ်။ဒီနေ့တော့မမေမြကမလုပ်တယ်လေ။ဒီကိုမောင်မြ
ဒီနေ့ကျွန်မရှင်းပြတဲ့မှာထင်ရသုံးလုံးထည့်ချက်ထားတယ်။အဲ့ဒါထင်ရသုံးလုံးထည့်ချက်လို့မှမချိုဘူးဆိုရင်တော့ကျွန်မအသေးတာတတ်ပြီတော့ဟုတ်လား။အင်းရှင်မတို့ပြစ်လို့ရမယ်လုပ်ငန်းရက်တွေမှာကြွန့်ကျင်မှုမရှိဘူးဆိုတာအဲ့ဒီချက်ရင်ပြုံရင်ဆိုတာလည်းမပါဘူးလား။ပါပါလေ။အချက်ပြုံကလေးတော့နည်းနည်းကြွန့်ကျင်မှုတော့လိုတယ်။ဘာဖြစ်လို့လဲ။ဘုန်းကြီးတို့ကတော့ပါဇက်ပေါင်းစုံနေတာပေါ့နော်။လက်ပေါင်းစုံကိုစားဘူးတာဖြစ်တော့ဘယ်လိုရကဘယ်လိုဆိုတာနည်းနည်းတော့မှန်းလို့တော့ရနေတယ်နော်။အချင်းပြုံမကြွန့်ကျင်ဘူးဆိုလို့ရှိရင်တော့အင်းရှင်ယောက်ျားတွေကမလုပ်တတ်တယ်။အပြင်ထွက်ထွက်ပြီးတော့တတ်တတ်တယ်။အဲ့ဒီလိုအပြင်ထွက်ထွက်စားရကနေနောက်တော့ဘာဖြစ်တယ်လဲ။ဇီဝဥစ္စာတွေပြည့်စည်တဲ့အဆင့်အထိတဖြည်းဖြည်းရောက်သွားတတ်ပါလားနော်။ဒါကြောင့်အင်းရှင်မတွေဟာခြေရင်းပြုံရဲ့အဆက်ရှိတဲ့အိမ်တွင်းမှုလုပ်ငန်းကိစ္စအရက်တွေမှာကြွန့်ကျင်လိမ့်မမှုရှိဖို့တော့လိုအပ်တယ်။ပြင်းရင်မှုမရှိဖို့လည်းလိုအပ်တယ်။ခြေနည်းပြုံနည်းဆိုတဲ့ဒီပညာတွေဟာဒါရလေးတားတော့ပါတယ်နော်။ဘုန်းကြီးတို့နိုင်ငံမှာကစုံဥတွေတော်တော်များများထွက်တယ်။ဒီလိုတော့ကဘုန်းကြီးရန်ကုန်ရောက်တော့ရန်ကုန်ကဒင်ကမာကြီးတွေကဒီကစုံဥရေခဲမုံဆိုပြီးတော့လှူတယ်။ဘုန်းကြီးကလည်းရေခဲမုံအမတန်ကြောက်တယ်။ကြောက်တော့သူကမလှူခင်တနေ့တည်းကလာပြီးတော့ဘုန်းကြီးကိုနားသွင်းထားတယ်။အမတန်အစင်တည်းမြင့်တဲ့အကြောင်းပေါ့လေ။နည်းနည်းတော့ခလေးဖြစ်ဖြစ်ဘုန်းဘေးကြီးကိုသူကတော်တော်လေးလာပြီးကြိုးစားပန်းစားလျှောက်ထားတယ်။အဲ့နဲ့ဒီနေ့နောက်နေ့ကျတော့သူကလာပြီးတော့ကတ်တယ်ဒီတဘူးဟာတန်ဘူးဘယ်လောက်ရှိတယ်လို့မေးရင်တော့380လောက်ရှိဆိုလားအဲ့ဒီ380ကျော်လောက်တန်နေတဲ့ဘူးလေးတစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှိရင်အများဆုံးပိုင်ရင်ကစုံဦးအစိမ့်သားပဲအဲ့ဒီကစုံဦးအစိမ့်သားလောက်ကိုသူတို့ကချက်နည်းပြုံနည်းပညာဖြင့်ပြုပြင်မှန်မှန်ထားလိုက်တာ380လောက်ပြည်ပြီးစားရတယ်ဒီမှာကစုံဦးတစ်ပိတ်သာစင်္ဂကြလောက်ပဲအများဆုံးရပါလိမ့်မယ်နော်စင်္ဂကြလောက်ရှိတဲ့ပစ္စည်းတစ်ခုကို၄ပုံပုံလိုက်မယ်ဆိုလို့ရှိရင်တန်ဖိုးကဘယ်လောက်လောက်ရှိသွားမလဲသူတို့ပြောတဲ့380နှုံးနဲ့တန်တွက်ကြည့်လိုက်မယ်400နှုံးနဲ့တန်တွက်ကြည့်လိုက်မယ်ဆိုလို့ရှိရင်ငွေ1000ကျော်လောက်ရနိုင်တယ်ဒီမှာစင်္ဂကြပဲရတယ်ဘာကွာလဲလို့မေးတော့ရှင်ဤပြုံဤပညာပေါ့နော်စားတဲ့တောက်ဖွယ်တွေကိုပြုပြင်ပြောင်းလဲတဲ့ပညာကွာသွားတာပဲဒါကြောင့်သူကဒီချေရင်ပြုံးရမှကြံ့ကျင်လိမ္မာခြင်းဟာလေအင်းရှင်မတို့ရဲ့ဝိတရားတစ်ခုဖြစ်ပါလေနော်အဲဒီလိုကြံ့ကျင်လိမ္မာမယ်ဆိုလို့ရှိရင်တော့စာရေးတော်ရင်လည်းပတ်သက်ပြီးတော့အင်းရှင်ယောက်ျားနဲ့အင်းရှင်မတို့အစင်မပြေဖြစ်မှုဆိုတာရှိနိုင်ပါဦးမလားမရှိတော့ဆင်းရဲသုံးလုံးနဲ့ထက်ပြီးချက်ဖို့လိုသေးလားဟမ်မလိုတော့ဘူးဒီနေ့နည်းနည်းတော့တချို့ကကထင်ရတော့မထင်ဘူးတရားတော့ထည့်တယ်လို့ကြားတယ်နော်ကဲအင်းရှင်ယောက်ျားကဝိတရား၅ပါးနဲ့လေဝတ္တရာ၅ပါးကြည်ပြွစွာဖြင့်ပြည့်စုံလွတ်ပြည့်ခဲ့မယ်ဆိုရင်အင်းရှင်မကလည်းအင်းရှင်မတို့ရဲ့ဝတ္တရာ၅ပါးဖြင့်အင်းရှင်ယောက်ျားကိုတုံ့လန့်တဖန်ပြန်ပြီးတော့ပြည့်စုံလွတ်ပြည့်တဲ့အစဉ်တနဆွတ်လျှောက်ပေးတယ်နော်နောက်တနည်းတစ်ခါထပ်ပြီးအထက်ကရာဆရာတော်ကဖွင့်ထားတယ်အင်းရှင်ယောက်ျားအနေနဲ့အင်းရှင်မတို့အပေါ်မှာပေါ့နံပါတ်၄ဒါနပေးကန်လူတန်းချင်းနံပါတ်၄ပေရဝဇ္ဇရှစ်ဖွယ်စကားပြောကြားပေးခြင်းနံပါတ်3အထစရိယအကျိုးစီးပွားရှိတဲ့လုပ်ငန်းရပ်တွေကိုဆောင်ရွက်ပေးခြင်းမမနတ္တတာကိုရူထားပြီးတော့ဆက်ဆံခြင်းအင်းရှင်မကလည်းအင်းရှင်ယောက်ျားအပေါ်၌ဒီလေးချက်ပြုတင်ပါတယ်ဒါသင်္ကတရား၄ပါးလို့ခေါ်တယ်အင်းရှင်ယောက်ျားကလည်းအင်းရှင်မအပေါ်၌ဒီသင်္ကတရား၄ပါးနဲ့အညီပြုကျင့်ပေးတယ်ဒီလိုပြုကျင့်ပေးတဲ့မှာတုနဲ့တူကျင့်နုပိမေတ္တာတရားတရားတွေတို့ဘလမ်းနှိုင်းပါတယ်သူဘတူချစ်ခင်ပွင့်ရစကားမပြောကြတတ်ဘူးနားထဲကိုလွှတ်နေဆွဲလိုက်တယ်လို့အမတန်ကျန်းနံခက်ထန်နေတဲ့စကားမျိုးကိုပြောကြပြီဆိုရင်တုနဲ့တူအရှင်းပြေပါအောင်မလားမပြေတော့နော်ဒါကြောင့်ဒါရတဲ့အိမ်တော်ရင်တစ်ခုဖြစ်ရှင်တယ်ဆိုလို့ရှိရင်တို့နဲ့တို့ပေးကန်းတဲ့ပေးကန်းတိုက်တဲ့လှူဒန်းတဲ့လှူဒန်းတိုက်တဲ့လှူဒန်းဘွေရလေးတွေကိုတို့ဘတို့ပေးကန်းလှူဒန်းပေးဖို့လေလှူတယ်တို့နဲ့တို့ချစ်ခင်ဘွေရစကားလေးတွေပြောကြပေးဖို့လေမလိုဘူးလားလိုရတယ်အတ္တစရိယအကျိုးစီးပွားရှိနေတဲ့လုပ်ငန်းရတဲ့တေကိုမိမိကပြုကျင့်ဆောင်ရွက်ပေးဖို့လေမလိုဘူးလားလိုရတယ်ခုကြည့်ပေါ့အတူနေထိုင်ကြတယ်ဒါအင်းရှင်မနဲ့အင်းရှင်ယောက်ျားတွေလို့ဘုန်းကြီးမဆိုလိုပါဘူးနော်ဒါပေမဲ့အခုလိုအတူနေထိုင်နေတဲ့ပုဂ္ဂိုလ်အချင်းချင်းတို့နဲ့တို့ဌာနပေးကန်လှူဒန်းလိုက်မယ်ပေးကန်လှူဒန်းလိုက်မယ်ဆိုလို့ရှိရင်တချို့ပြဿနာလေးတွေတော်တော်ကြီးလေသွားတယ်နော်စာမထုံးလေးတစ်ခုလာပါတယ်
ရဟန္တာနှစ်ပါးတုံးတဲ့သူနည်းနည်းမကြည်မနဲ့ဖြစ်နေတယ်မကြည်မနဲ့ဖြစ်နေတော့ရဟန္တာတစ်ပါးကမလုပ်တယ်ရိုးရိုးသေးသေးနဲ့သွားပြီးတော့အရှင်ဘုရားတပည့်တော်အတဏ္ဏစောင့်ရှောက်တော့အဖြစ်ဒီတပည့်ကလေးကိုအလှခံတော်မူပါဆိုပြီးတော့ရိုးသေးစွာသွားလှူတယ်ဒီတပည့်ကလည်းအရှင်ဘုရားတန်တရားမရှိပါနဲ့တပည့်တော်ရဲ့မဲတော်အရင်ကိုယ်တိုင်ကလှူတန်းလိုက်တဲ့တရားတော်နိလန့်ဖြင့်ရှားဖွေရရှိအပ်တဲ့တမိရအလတ်တပည့်ကလေးသာဖြစ်ပါတယ်တပည့်တော်ကိုတဏ္ဏတော်အဖြစ်အလှခံတော်မူပါဆိုပြီးရိုးသေးစွာနဲ့သွားပြီးတော့လှူတန်းတယ်အဲ့ဒါလှူဒန်းလိုက်တဲ့အချိန်ခါမှာဘာဖြစ်သွားလဲတူဦးနဲ့တူဦးမကျေနပ်ချက်တွေအလုံးပြောက်ပြဲသွားတယ်ဇာနဲ့ရဲ့စွမ်းအားဟာဒီလိုသဘောရှိပါနော်ဒါကြောင့်ခုလိုအတူနေထိုင်တဲ့ပုဂ္ဂိုလ်တွေတူဦးနဲ့တူဦးကျေနပ်ချက်မရှိဘူးနည်းနည်းလေးလက်တွေစမ်းကြည့်ပါဒါဖျက်ပေးတဲ့နေ့ပါနည်းနည်းလေးတော့လှူဒန်းကြည့်ပါစိတ်တက်တော့နည်းနည်းလေးတော့ပြောင်းသွားမယ်ပြောင်းသွားဖို့နောက်တစ်ခုပြောလိုက်ရအောင်မယ်ဘုန်းကြီးတငယ်ချင်းမိတ်ဆွေယဟန်တော်တပါးကစက်မိတော့ပြောဘူးတယ်မန္တလေးမှာဖြစ်ဖြစ်ကြတဲ့အကြောင်းရပါမန္တလေးမှာထီးလင်းတိုင်းနဲ့ဒီဘက်ကနန္ဒီသင်္နာရမတိုက်ဆိုတော့ကျောင်းတိုင်းနှစ်ခုကလမ်းဟိုဘက်ဒီဘက်ထီးလင်းတိုင်းကဆရာတော်ကြီးတပါးကနန္ဒီသင်္နာရမဆရာတော်ကြီးဘုံမှာသူကနည်းနည်းမှကြည့်လို့မရအောင်ကြည့်မရတော့သူကမလုပ်တယ်တကယ်စီလဲရရှိတဲ့အမိုက်ကြီးအဲ့ဒီနန္ဒီသင်္နာရမကျောင်းအဝမှာသူကတော်တော်ပုံတယ်ပုံတဲ့အချိန်ကကျတော့နန္ဒီသင်္နာရမဆရာတော်ကြီးကမလုပ်တယ်အရှင်ဖျားဒါကြောင့်ပညာရှိတယ်လို့ပြောတာသူကနန္ဒီသင်္နာရမဆရာတော်ကြီးကအဲ့ဒီဆရာတော်ကြီးကိုရိုးရိုးသေးသေးနဲ့ဆွမ်းပင်ပင်ပြီးခဏခဏကျွေးကျွေးလိုက်တော့မလုပ်တယ်နောက်အမိုက်တွေလမ်းမပုံတော့ဟောနန္ဒရဲ့ဆွမ်းအင်ကသိတဲ့ကိုပြုပြင်ပြောင်းလဲပေးတယ်သဘောမရှိဘူးလားရှိကြတယ်တဥ္ကုတဥ္မကျင်းနဲ့ရင်လက်တွေစမ်းကြည့်ပါရိုးရိုးသေးသေးနဲ့သာလှုပ်ပါပြီးတော့ကိုယ်ရကြိုက်တော့အလင်းမပြောင်းနဲ့နော်ဟောကောင်မငါပေးလိုက်ကြတယ်အကုန်လုံးတခါလေးစားလိုက်တော့ပြီးရောပဲဟုတ်တယ်မလားဒီပုံစံတော့မဖြစ်စေနဲ့တကယ်စေရနာနဲ့ကြကြနာနဲ့သာလှုပ်ပါသိတဲ့တည်းပြောင်းလဲသွားတယ်နောက်တစ်ခုပေးရဖို့စာတူဦးပေါ်တူဦးတူဦးမကြိုက်တဲ့စကားတူဦးဘယ်တော့မှမပြောနဲ့ရှင်းခင်မြန်လို့ပဲစကားလေးလေးသာတူဦးနဲ့တူပြောကြပါပြဿနာပေါ်နိုင်မလားမပေါ်နိုင်ပါဘူးလက်နှလုံးတော်ရှိတဲ့ဒီပဇာကလေးကိုပိတ်နိုင်တဲ့စွန့်ရင်မရှိရင်ဒီသာသနာမှာနေသင့်ပါမလားမနေသင့်ဘူးလက်နှလုံးတော်ရှိတဲ့ပဇာကလေးကတော့ပိတ်နိုင်ရမှာပေါ့တရင်သုံးပေါ်အချင်းချင်းတူဦးမကြိုက်တဲ့စကားတူဦးကပြောနေဖို့အကြောင်းပါမှမရှိဘူးဘာဖြစ်လို့လဲမိမိတို့ဒီဌာနမှာလာနေတယ်ဆိုတာကတရားဘာဝနာကြည်ညာချုပ်ကိုပေါင်းများအထုတ်ဖို့လာနေတာသူများအကြောင်းတွေပြောဖို့လာနေတာဟုတ်သလားမဟုတ်ဘူးဒါကြောင့်တဦးမနစ်ချိတ်ခွေရစကားမျိုးကိုမှန်ဒီပဲဖြစ်စေမှန်ဒီပဲဖြစ်စေပေါ့နော်တဦးကမပြောဆိုခဲ့ဘူးဆိုလို့ရှိရင်ပြဿနာဆိုတာပေါ်နိုင်ပါဦးမလားမပေါ်နိုင်ဘူးတဦးမကြိုက်တဲ့စကားကိုမကြိမ်မှန်တည်တဲ့နဲ့ရွက်လိုက်စောင်းလိုက်တယ်ပြောတာကတစ်မျိုးတဲ့တယ်ပြောတာကတစ်မျိုးအဲ့ဒီလိုဆိုရင်တော့ပြဿနာတွေဟာရှင်းလင်းဖို့ရအဲ့အတွက်အလွန်ခက်ခဲမသွားဘူးလားခက်ခဲသွားပြီခုလိုမတထောင်သားတွေစူပေါင်းပြီးနေထိုင်တဲ့နေရာမှာဒီပိယဝဇ္ဇခေါ်တဲ့ချစ်ခင်မြတ်လို့ဖို့ရစကားလေးတွေတူးနဲ့တူပြောကြတတ်ဖို့ကအမြဲတမ်းအရေးကြီးတယ်ဓမ္မသားလေးစိတ်ချမ်းသာမှာဘာဖြစ်လို့လဲစိတ်ချမ်းသာမှာတရားကအထုတ်လို့ရမှာစိတ်ကမချမ်းသာဘူးတခိုင်မှာတခုခုဖြစ်သွားရင်မျက်ရည်တွေကပေါက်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 ကြတယ်ဘုန်းကြီးဒီမှာလာလာကြည့်တယ်တခါလေတချို့ယောဂီတွေတရားတော်ထိုင်နေတယ်မျက်ရည်တွေကပေါက်ပေါက်ပေါက်ကြတယ်ဘာဖြစ်တယ်လို့မေးဖို့ရတယ်မကြက်ဘူးလားခံနေတယ်ခံနေတဲ့အချိန်လို့ဖြစ်တယ်ခံပြီးတော့လည်းကိုယ်နဲ့လည်းမကြုံတော့ထပ်ပြီးမေးဖို့ရတယ်ခံနေတယ်ပြီးတော့တရားတော်ထိုင်မှရဲ့မြင့်ရည်ကပေါက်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 ကြနေတယ်ဆိုရင်ဒီတရားတွေဟာတွတ်တက်မှုရှိနေပါအောင်မလားမရှိနိုင်ဘူးဒါတတိရှိဖို့သိလို့ရတယ်အဋ္ဌသရိယဒုအကျိုးစီးပွားရှိအောင်ဒုကရွတ်ဆောင်ပေးရဒါဘုရားရှင်ပေးတဲ့နိလန်လေးတွေပါလက်တွေလက်ကျင်ကြည့်ပါနော်ဒုကဒုဒါချင်းမြောင်နေတာပဲနောက်တစ်ခုတမန်နဲ့တက်တာဉာဏ်တူထပ်ပြီးတော့သက်ဆံမှာပါဒီကောင်မနိုင်ငံနဲ့မတန်ပါဘူးငါတင်းတော့အေးမဆိုင်ဘူးဒီနိုင်ငံနဲ့တန်လို့လားဟုတ်ဟိုဘုန်းကြီးအရင်ခါတုန်းကကန်းကြီးမှာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်လောက်30ဝန်းကျင်လောက်ကနေခဲ့တယ်ဥွှေနာလို့ဦးဇင်းတို့ခေါ်တဲ့ကိုင်ကြီးတစ်ပါးရှိတယ်ကိုင်ကြီးတစ်ပါးကဒီနေ့သူနဲ့တော့ပြီးဦးဇင်းစကားပြောရင်လည်းသူကနားလေးတယ်နားလေးတဲ့အတွက်သူ့ကိုဥွှေနာဆိုပြီးခေါ်တာပါသူနဲ့တော့စကားပြောရင်တော့ကိုကပြောဖို့တော့မစင်စမ်းနဲ့သူကမကြားရဘူးသူပြောတဲ့ထိုင်နားထောင်ဖို့ပဲစဉ်းစားရတယ်။အဲ့ဒါသူကဘာပြောလဲ။အလကားဘကုရောတဲ့။သန္ဓရာရှိတော့ကြီးထန်းတန်ပြီးသန္ဓရာလျှောက်နေနေကြတာပါတဲ့။ဟော။သူကဒီစကားတက်ခုပြောတယ်။မဟုတ်ဘူးလား။ဟုတ်ပါတယ်။သူ့ဘိုက်ထဲကြည့်လေ။ရှိတော့ကြီးနဲ့ကိုယ့်ဘိုက်ထဲကြည့်လေ။ရှိတော့ကြီးနဲ့ပါ။အဲ့ဒီရှိတော့ကြီးခဏခဏတော့ပြီးဖြီးထွက်ဖြီးပြနေရတာနော်။ဒါကြောင့်တိုးနဲ့တိုးသိပြီးမန္တန်ကြီးစရာရှိလား။မရှိပါဘူး။ကိုကတော့ရှိတော့မပါဘူး။သူကရှိတော့ပါတယ်ဆိုရင်တော့သူနဲ့ကိုယ်နဲ့မတန်ဘူးပြောရင်တော့ပြောနိုင်ပါသေးတယ်နော်။သူလည်းကြည့်တော့ကြည့်နေကိုယ်လည်းကြည့်တော့ကြည့်နေအဲ့ဒါတယောက်နဲ့တယောက်မတန်ပါဘူးမတူပါဘူးဆိုတော့ဟုတ်ပါမှာ
မဟုတ်ပါဘူးဒါရီကမာနတဲ့ကြီးစရာမလိုပါဘူးခုလိုသတင်းသုံးပေါ်အချင်းချင်းမှာတမာနတတ္တကိုတူထပ်ပြီးတော့ဆက်ဆံတက်ဖို့သိပြီးတော့အရေးကြီးတယ်ဒါဘုရားရှင်ပေးတဲ့သင်္ခါတရား၄ပါးပဲဒီသင်္ခါတရား၄ပါးဖြင့်သူကိုတူချင်းမြောက်ပြီးနေထိုင်မယ်ဆိုရင်ဒီအိမ်တော်ရည်တည်တရားမှုရှိတဲ့အိမ်တော်ရည်ဖြစ်နေတယ်ဒီအသင်းဖွဲ့အဖွဲ့ရှိတစ်ခုခုလိုကြောင်းတိုင်တစ်ခုတရားနဲ့ကြောင်းတိုင်တစ်ခုမဖြစ်နိုင်ဘူးလားဖြစ်နေတယ်သူကသူမြင်လိုက်တဲ့အချိန်ကမှမကျင်နှက်ပါဘူးဒီကရောကငါမကျင်နှက်ဘူးဒီကောင်မကငါမကျင်နှက်ဘူးဒီတလဲချင်းကငါမကျင်နှက်ဘူးဆိုတဲ့ဒီစိတ်ဓာတ်ရှင်အောင်မလားမရှိတော့ဘူးဒါအမှန်တန်ကောင်းတယ်ပတ်စံကဘယ်နှပြားကောင်းလဲဟမ်မကောင်းပါဘူးကိုကလှူခြင်းလို့လှူလိုက်ရင်တော့ဒါနဆိုနည်းနည်းတော့ကောင်းခြင်းကောင်းမယ်ဒါပြင်းနဲ့ကောင်းတာကအများကြီးလှူရမယ်လို့မဆွလို့ပါဘူးနော်ကိုစွမ်းအားရှိသည်များနေလှူဒါန်းတာပါနော်ဒါကြောင့်ဒါနပေးကံလှူဒါန်းခြင်းပေးရဝတ်စားချစ်ဘဲစကားပြောကြားခြင်းအထသရိယအကျိုးစီးပွားတွေကိုရွတ်ဆောင်ပေးခြင်းတမနတ္တကိုရုထပ်ပြီးတော့ဆက်ဆံခြင်းဒီလေးခုဟာတဦးနဲ့တဦးချင်းမြောင်းနေတဲ့သင်္ခါတရားတွေဖြစ်ပါတယ်အဲ့ဒီသင်္ခါတရား၄ပါးဖြင့်တဦးနဲ့တဦးချင်းမြောင်းပြီးနေထိုင်မယ်ဆိုလို့ရှိရင်ဒီကြောင့်တည်းတစ်ခုစီမာယာနေတဲ့သူတော်ကောင်းတွေစုပေါင်းပြီးနေထိုင်တဲ့ကြောင့်တည်းတစ်ခုဖြစ်နေတယ်ဒီအိမ်တော်စုမိသားစုတဦးသည်မာယာတဲ့အိမ်တော်စုမာယာတဲ့မိသားစုတစ်ခုဖြစ်နေတယ်နော်နောက်တစ်ခုအထက်ကရဆရာတော်ကထပ်ပြီးတော့ပြန်ထပြန်နေဥပောတ္ထဋ္ဌိဝတိတုပရိဗယအဒါနံအင်းရှင်မကိုအင်းရှင်ယောက်ျားအနေနဲ့ကဥပုံနဲ့ရောက်လာပြီဆိုရင်ဥပုံနေ့နဲ့ထိုက်တန်နေတဲ့ရိတ်ခါလေးပေးဖို့လိုအပ်တယ်ဒီနေ့နဲ့ဥပုံနဲ့ဖြစ်ပြီးဒီဥပုံနဲ့မှာဘာတွေပြုသင့်လဲဘာတွေကြွေးသင့်လဲဘာတွေမွေးသင့်လဲအင်းရှင်မကိုဒီရိတ်ခါလေးအလုံးပြည့်ပြည့်စုံစုံပေးတယ်နက္ခတ္တဒိဝေတိတုနက္ခတ္တတတပနာနက္ခပွဲတပင်ကျုံလာပြီဆိုလို့ရှိရင်တော့နက္ခပွဲမှာပျော်ပါဖို့ရန်အတွက်ခွင့်ပြုတင်တယ်။သွားကြည့်ရှုခွင့်ပေးတင်တယ်နော်။မင်္ဂလာဒိဝေတိတုမင်္ဂလာကရဏမင်္ဂလာရှိတဲ့နေ့အခါဒီမှာမင်္ဂလာလုပ်ငန်းရက်တွေကိုမိမိယောက်ျားဘက်ကအင်းရှင်ယောက်ျားဘက်ကပြုစုဆောင်ရွက်ပေးဖို့လိုအပ်ပါတယ်နော်။မင်္ဂလာရှိတဲ့နေ့တွေဆိုတာကတော့ဦးဇင်းတို့ဗုဒ္ဓဘာသာဘက်ကပြောရင်အမတ်တရင်ကျော်လာပြီလို့ဝါစုလာပြီလို့ကဆုံးလာပြီလို့စသည်ပေါ့နော်။တရားနှွင့်အခါတို့ကြတယ်ဒီလိုမင်္ဂလာရှိတဲ့နေ့တွေမှာမင်္ဂလာနေ့လို့သတ်မှတ်ထားတဲ့နေ့တွေမှာကောင်းမှုကုသိုလ်ပြုဖို့ရန်အတွက်မိမိအင်းရှင်ယောက်ျားဘက်ကသဘောတူကြည်ပြူပြီးတော့လိုအပ်တဲ့ပစ္စည်းလေးပါကိုရှင်းမြောက်ပေးဖို့တော့မလိုအပ်ဘူးလားလိုအပ်တယ်မင်္ဂလာပွဲတွေလုပ်ပေးနိုင်ဖို့လိုအပ်တယ်နောက်တစ်ခုဒိဋ္ဌဓမ္မိကတံ္ဗရာယိကေတုအထေတုဩဝါဒံတုသာသနာညမဘုရားမှာဓမ္မလွန်ဘုရားမှာအကျိုးစီးပွားရှိမဲ့လုပ်ငန်းရက်တွေနဲ့အဆုံးမဩဝါဒတင်းကိုကျင်းဖန်မြတ်စွာဘုရားတက္ကပေးရမယ်နော်ဩဝါဒအနုသာသနာခြင်းတကံလည်းဩဝါဒပေးရမယ်ကျင်းဖန်မြတ်စွာတက္ကအနုသာသနာခေါ်တဲ့စကားတွေလည်းပြောကြပေးရမယ်ဘာဖြစ်လို့လဲတခါတည်းတခြင်းတခါပြောရုံနဲ့နားမဝင်တဲ့ပုဂ္ဂိုလ်ရှိတယ်၂ခြင်း၃ခြင်း၄ခြင်း၅ခြင်းစသဖြင့်ထပ်ခံတက္ကပြောလိုက်ရင်နားဝင်သွားတာလည်းရှိတယ်နောက်တစ်ခုရိုးရိုးသားသားကောင်းနဲ့ဒီကောင်းမှုကုသိုလ်တွေကြောင့်ဒီလိုကောင်းတဲ့နေရာရောက်နေတဲ့စသည်ဖြင့်ဒီလိုကောင်းကျိုးချမ်းသာတွေကိုပေါ်ပြပြီးတော့လဲဆွဆုံးမှပေးရ။တခါတည်းရန်ကြတော့ဒီလိုမကောင်းတဲ့လုပ်ငန်းရတဲ့ကိုပြုလို့ခြင်းတိဟူသောအကြောင်းကြောင့်မကောင်းတဲ့အကျိုးတရားတွေကိုရရှိနိုင်တယ်ဆိုပြီးတော့လဲမကောင်းတဲ့လုပ်ငန်းရတဲ့ကိုတမ်းမြစ်ကန့်ကွက်တဲ့အနေအဖြစ်နဲ့ဆွဆုံးမှပေးရတယ်။အဲ့ဒီလိုပေးမှဒါအကျိုးရှိနော်။ဒါဟာအင်းရှင်မကိုအင်းရှင်ယောက်ျားအနေနဲ့ချင်းမြောက်နေခြင်းပဲအင်းရှင်ယောက်ျားအနေနဲ့အင်းရှင်မအပေါ်သာဒီလိုပြုကြည့်ရမလားဆိုတော့မဟုတ်သေးဘူးသာသမီတို့အပေါ်၌လည်းဒီလိုပဲပြုကြည့်နေပါလေအဲဒီလိုပြုကြည့်ခဲ့မယ်ဆိုတော့ရှင်ဘာဖြစ်လဲတန်တိထာဓမ္မိကဟိတဟေတုတောသံဗရာယိကဟိတဟေတုတောဒေဝတာဟိပိနမတဏိယဘာဝဟေတုတောသမင်္ဂလန္တိဝေရိတဗံဒီလိုနဲ့ချင်းမြောက်ခဲ့မယ်ဆိုတော့ရှင်ဒီချင်းမြောက်မှုတွေကဒိဋ္ဌဓမ္မိကမြတ်မောဘုရားမှာလည်းကြည်ပါချမ်းသာဖို့ရန်အတွက်အကြောင်းတစ်ခုဖြစ်တယ်။သံဃာရာယိကဓမ္မလွန်ဘုရားမှာလည်းကြည်ပါချမ်းသာဖို့ရန်အကျိုးစီးပွားရှိဖို့ရန်အကြောင်းတစ်ခုဖြစ်တယ်။ဒေဝတာရှိပြီနမတဏိယဘာဝဟေတုတောစာနတ်တိရှိခုပူဇော်ဖို့ရန်လည်းအကြောင်းတစ်ခုဖြစ်တယ်။ဒါကြောင့်ဒီလိုချင်းမြောက်ခြင်းကိုမင်္ဂလာသားများတွေကိုဒီလိုချင်းမြောက်ခြင်းကိုမင်္ဂလာရှိတယ်လို့မြတ်စွာဘုရားကဟောတာပါဆိုပြီးထေရကဖွင့်တယ်ဒီနေရာမှာနတ်တွေကနေပြီးတော့ရှ िख ုတယ်ဆိုတာကမန္တလိနာသားကတချင်းတရားမင်းကြီးရှ िख ုနေတာမြင်တော့အရှင်တရားမင်းဘယ်လိုပုဂ္ဂိုလ်မျိုးတွေကိုလောကမှာအတင်တရားမင်းရှ िख ုနေပါတဲ့လို့မြင်တယ်။အဲဒီအချိန်ကမှတရားမင်းကြီးကဗာပြန်ပြီးတော့ဖြစ်ပြီလေ
ယိဟိကတံပုံညကရသီလဝန္တောဥပဒကဓမေနတရံဘောတိတိဒေနမတာမိမတလီမတလီရှင်သာမတလီယိကတာအကျဉ်လူသားတို့သည်ပုံညကရကောင်းဖို့ကိုယ်တော်ကိုပြည့်ရနေကြလေကုန်၏သီလဝန္တောသီလရှိတဲ့သူတော်ကောင်းတို့ဖြစ်ကြကုန်၏ဥပဒကယရဏသုံးပါးကိုကိုယ်ပဲစည်းကမ်းတကြကုန်၏ကောင်းမှုကုသိုလ်တွေကိုပြုနေတဲ့လူသားတွေလောကမှာရှိတယ်။တကယ်လက်တွေ့သီလကျင့်စဉ်နေကျင့်နေတယ်။တကယ်လက်တွေ့သမာဓိကျင့်စဉ်နေကျင့်နေတယ်။တကယ်လက်တွေ့ပညာကျင့်စဉ်နေကျင့်နေတယ်။ဒီလိုကောင်းမှုကုသိုလ်ပြုနေတဲ့လူသားတွေလောကမှာမရှိဘူးလားရှိတယ်။အဲ့ဒီလူသားတွေကသီလဝန္တသီလရှိတဲ့ပုဂ္ဂိုလ်တို့သည်သီလရှိတဲ့ပုဂ္ဂိုလ်တို့လည်းရှိတယ်။ကောင်းမှုကုသိုလ်ပြုနေတဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်။သီလသမာဓိပညာသိက္ခာ၃ရအကျင့်များကိုလက်တွေ့ကျင့်နေတဲ့ကောင်းမှုကိုယ်တော်ပြုနေတဲ့ပုဂ္ဂိုလ်တွေသီလရှိနေတဲ့ပုဂ္ဂိုလ်တွေဥပဒကယရဏ၃ပါးကိုကိုယ်ခွင့်ရှိကနေတဲ့ပုဂ္ဂိုလ်တွေလူသားတွေလောကမှာရှိကြတယ်နော်ဒါရင်လားဆိုတော့မကသေးဘူးနော်မန္တလိရှင်သမန္တလိယကတအကျင့်လူသားတို့ဒီကပုညာကရသီလသမာဓိပညာသိက္ခာ၃ရအကျင့်များဖြင့်သင်္ကြန်ရတဲ့အတ္တိကောင်းမှုကိုယ်တော်ကိုရင်ကြံကြုတ်ကုပ်ပွားများအထောက်၍နေကြပေကုန်၏။သီလဝန္တောသီလရှိတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပေကုန်၏။ဥပါဒကယရဏသုံးပါးကိုကိုယ်ပဲစည်းကမ်းတတ်ကြကုန်၏။ဓမေနတရားတော်နိလံဖြင့်ဒါရံသမယကိုဘောတိတိမွေမြူ၍နေကြလေကုန်၏။ဤထိုကဲ့သို့သောလူသားတို့ကိုအဟံဃာတိနမတာမိရှိခိုးဥညွှန်း၍နေပါပေ၏။ဒီလိုပုဂ္ဂိုလ်မျိုးကိုတရားမင်းကြီးကတောင်ရှိခိုးတယ်။ဘာဖြစ်လို့လဲ။မင်္ဂလာရှိတဲ့ပုဂ္ဂိုလ်တွေဖြစ်လို့လို့ပဲနော်။ဒါကြောင့်မိမိတို့ဟာတကယ်လက်တွေ့သီလကျင့်စဉ်သာကျင့်နေပါစေ။တကယ်လက်တွေ့သမာဓိကျင့်စဉ်သာကျင့်ပါစေ။တကယ်လက်တွေ့ပညာကျင့်စဉ်သာကျင့်ပါစေ။တကယ်လက်တွေ့ယရဏသုံးပါးကိုကိုယ်ပဲစည်းကမ်းနေတဲ့ပုဂ္ဂိုလ်တွေသာဖြစ်ပါစေ။တကယ်လက်တွေ့တရားတော်နိလန့်ဖြင့်မတရားတော်နိလန့်တော့မဆလိုဘူးနော်။တရားတော်နိလန့်ဖြင့်သာမယတဲ့ကိုပြည့်စုံလုံခြုံနေတဲ့ပုဂ္ဂိုလ်သာဖြစ်ပါစေ။ထို့ကဲ့သို့သောပုဂ္ဂိုလ်မျိုးကိုနတ်တို့တဲ့နှင့်ကြားမင်းကတော့လည်းရှင်းမခေါ်ဘူးလား။ရှင်းခွနေပါれ။ဒါကြောင့်မိမိတို့ကအဲဒါလို့အစဉ်တန်းမြင့်နဲ့ကျင့်တဲ့ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေကိုနတ်တို့တဲ့နဲ့တရားမင်းကတော့ရှင်းခွတယ်ဆိုရင်တော့ဒီကကြီးတွေနည်းနည်းလေးပြန်စဉ်းစားသမော။ဟိုးဘာမှမဟုတ်တဲ့တောင်မြုံကမင်းကြီးနောင်နေသွားပြီးလူသားတွေကရှင်းခွနေဖို့လိုသေးလား။ဟင်။မလိုပါဘူး။မနဲ့လေးကရှင်းခွဖို့လိုသေးလား။မလိုပါဘူး။မေတော်ကြီးရော။အဲဒါမေတော်ကြီးရတော့ကိုယ့်ကိုလုပ်ယူတယ်မေတော်ကြီးပဲနော်။ဘလူးမလည်းမေတော်ကြီးဆိုတဲ့အတိအကျတိတယ်လေမဟုတ်ပါဘူးလူတွေလှုပ်ယူတဲ့နတ်ဖြစ်တဲ့အကြောင်းအနောက်တိုင်းသူတေတီတွေကတော့ပြောနေကြတယ်နော်ကဲမင်္ဂလာရှိတဲ့အကြောင်းသားမယားကိုပြည့်စုံလှုပ်ကျွခြင်းနဲ့မင်္ဂလာရှိတယ်ဆိုပြီးတော့မြတ်စွာဘုရားဟောတာဒီနေရာမှာဇနီးမောင်နှံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဇနီးမောင်နှံအစုံ၄မျိုးကိုဟောထားပါတယ်ဟောအင်္ဂုတ္တနိမှာပါတယ်စရုပ်ကနိပါပါနော်သောသဝါယတတ္တိတံဝတ္တိအင်းရှင်ယောက်ျားကလည်းလူတွေပဲအင်းရှင်မကလည်းလူတွေပဲလူတွေနှစ်ဦးအတူပေါင်းသင်းဆက်ဆံတယ်။ဘာပြောလို့လဲလို့မေးတော့အင်းရှင်ယောက်ျားကလည်းကိုကျင့်သီလတွေပျက်စီးနေတယ်။အင်းရှင်မကြည့်လိုက်တော့လဲကိုကျင့်သီလတွေပျက်စီးနေတယ်။သူတို့ဘာလို့အပေါ်နဲ့မနာလိုဝန်တိုတဲ့စိတ်ဓာတ်တွေကလည်းသိများပြားကြတယ်။သူတို့ဘာတွေကိုချုပ်ကျဲတယ်၊စောင်းမြောင်းတယ်၊ဆဲရည်တယ်။သူတို့ဘာတွေရဲ့မကောင်းတဲ့မဟုတ်မမှန်တဲ့သက္ကတိဖြင့်သူတို့ဘာဒီကိုကဲ့ရတယ်ဆွဆွဲတယ်ဒီပုံကိုရင်ကြည့်လိုက်တော့ကိုကျင့်သီလကလည်းပျက်စီးတယ်နော်နှုတ်အကျင့်ကြတော့လေသူတို့ဘာဒီကိုမဟုတ်မတရားဆွဆွဲပြီးတော့ဆွေးရတတ်တယ်ချုပ်တင်တတ်တယ်စောင်းမြောင်းတတ်တယ်စိတ်နေစိတ်ဓာတ်ကြည့်လိုက်တော့လေကိုယ့်ရဲ့တာမနာလိုတဲ့အိတ်တမစ္စရိယတရားတွေကအလွန်ပွားနေတယ်အဲ့လိုပွားနေတော့ဇနီးမောင်နှံကသူကခက်တော့ခက်တယ်ခက်တော့ခက်တယ်ဆိုတော့ကလောကမှာအင်ရှင်ယောက်ျားဓမြတိုက်နေအင်ရှင်မဟာမသိဘူးလားသိတယ်ဒါပေမဲ့မပေါင်းသိကြဘူးလားပေါင်းသိနေတာပဲသဘောကျတယ်အင်ရှင်ဒီကကြီးကလက်ပေးလိုက်ယူလောက်လာတယ်အင်ရှင်မကမသိဘူးလားသိပါတယ်အင်ရှင်မကသဘောမကျဘူးလားကျနေတယ်ဒါတော့ခက်တယ်ခက်တယ်ဒါပဲနော်ဒီတော့ဒီမှာအင်ရှင်ယောက်ျားကြည့်လိုက်တော့လေလူသေးပဲဒီလိုကိုကြီးတရားပြပြနေတာအင်ရှင်မကြည့်လိုက်တော့လေလူသေးပဲဒါပြလို့လူသေးလို့ပြောရတယ်လို့မင်းတော့သူတို့မှကောင်းတဲ့ဂုဏ်တွေတိုးတက်မှုရှိတာမရှိဘူးကောင်းတဲ့ဂုဏ်တွေတိုးတက်မှုမရှိတဲ့အတွက်ဒီပုဂ္ဂိုလ်ကောင်းတဲ့ဂုဏ်ဆိုတာကသီလဂုဏ်ကျေးဇူးတိုးတက်မှုမရှိဘူး။သမာဓိဂုဏ်ကျေးဇူးတိုးတက်မှုမရှိဘူး။ပညာဂုဏ်ကျေးဇူးလည်းတိုးတက်မှုမရှိတော့ဘူး။ဒီဂုဏ်တွေကတည်းကတတ္တဝါတို့ကိုဒီသီလဂုဏ်ကျေးဇူးဒီသမာဓိဂုဏ်ကျေးဇူး
ဒီပညာကုန်ကျေးဇူးတွေကတာလင်တတ္တဝတုကိုအိုနာတိဒုက္ခပေးမှလောအထုဆောင်ကင်းလင်းပေးမှဖြစ်တယ်။ဒီသီလကုန်ကျေးဇူးတမာတိကုန်ကျေးဇူးပညာကုန်ကျေးဇူးမရှိတဲ့တတ္တဝတအုပ်ကအိုနာတိဒုက္ခပေးမှလွတ်မြောက်ဖို့ဆရာကဖြစ်နိုင်ပါမလား။မဖြစ်နိုင်ဘူး။မဖြစ်နိုင်ရုံနဲ့မကဘုသူကဒီမကောင်းတဲ့ကျင့်ဝတ်ပရိပတ်တွေကိုလက်ခံပြီးကျင့်သုံးနေတဲ့အတွက်အပင်လေးပုံမှာဒီပုဂ္ဂိုလ်ထက်ခံတက်ခံသိကျပြည့်စုံမှုမဖြစ်ရဘူးလား။ဖြစ်ရတော့မယ်။ဒါကြောင့်သူဟာသူ့ကိုလူသည်ဆိုပြီးတော့မြတ်စွာဘုရားကဟောထားတယ်။သူကအမြဲတမ်းသန္တရာခိကလုတ်ခွင့်မရှိဘူး။သန္တရာထဲမှာအမြဲတမ်းသိရမယ့်ပုဂ္ဂိုလ်ဖြစ်နေတယ်။တဘောမီးတဘောတက်ခတ်တက်ခတ်သိရမယ်။ဘောနာသိရင်ဒုက္ခပဲမှလွတ်မြောက်နိုင်တဲ့ပုဂ္ဂိုလ်စင်းထဲမှာဒီလိုပုဂ္ဂိုလ်တွေပါသလား။မပါတော့ဘူး။သန္တရာတင့်ကုန်ပြီပဲနော်။ဒါကြောင့်အင်းရှင်ယောက်ျားကလည်းလူသည်အင်းရှင်မကလည်းလူသည်ကိုကျင်တရားလည်းပျက်စီးတယ်၊နှုတ်ကျင်တရားလည်းပျက်စီးတယ်၊စိတ်အကျင့်တရားတွေလည်းပျက်စီးတယ်။ဇာကံစင်ကြမှုလည်းမရှိဘူးဝစီကံစင်ကြမှုလဲနောက်တစ်ခုသောဒေဝိယတတ္တေတဝတ္တိသဟောအင်းရှင်ယောက်ျားဖြစ်တဲ့လူတွေဒီဒေဝိယနတ်သမီးနေတူတဲ့အင်းရှင်မနဲ့တတ္တေအလူတော်ကတဝတ္တိပေါ့ဖို့ရှင်တွေ့မိမွေးရနေပေ၏အင်းရှင်ယောက်ျားကလူတွေအင်းရှင်မကတော့နတ်သမီးတဲ့နော်အင်းရှင်ယောက်ျားလူတွေနဲ့အင်းရှင်မနတ်သမီးတို့လည်းအတူပေါင်းဖော်ပြီးနေထိုင်တဲ့ဇုံတွဲတစ်ခုရှိပြန်တယ်။ဘာပြောတဲ့လဲ။အင်းရှင်ယောက်ျားကကိုကျင့်သီလပျက်စီးနေတဲ့ကာယကံစင်ကြမှုမရှိဘူး၊ဝစီကံစင်ကြမှုမရှိဘူး၊မနောကံစင်ကြမှုမရှိဘူး။သို့သော်အင်းရှင်မကြတော့နတ်သမီးဖြစ်တယ်။ဘာပြောတာလဲ။ကာယကံစင်ကြမှုရှိတယ်၊ဝစီကံစင်ကြမှုရှိတယ်၊မနောကံစင်ကြမှုရှိတယ်၊စောင့်ခင်းတယ်။ဒီအစုံဒီအတွဲလည်းမရှိဘူးလား။ရှိ။နောက်တစ်ခုဒေဝသဝါယတတ္တိတဝတ္တိဒေဝနတ္တဖြစ်တဲ့အင်းရှင်ယောက်ျားသည်သဝါယလူသည်ဖြစ်တဲ့အင်းရှင်မနှင့်တတ္တိဒီတကောတဝတ္တိပေါ့ဖို့ရှင်တွဲ၍နေပေ၏အင်းရှင်ယောက်ျားကြည့်လိုက်တော့ကာယကံစင်ကြဲမှုရှိတယ်ဝစီကံစင်ကြဲမှုရှိတယ်မနောကံစင်ကြဲမှုရှိတယ်တကယ်သူတော်ကောင်းပဲနတ္တပဲဒါပေမဲ့အင်းရှင်မကြည့်လိုက်တော့ကာယကံစင်ကြဲမှုကလည်းမရှိပြန်ဝစီကံစင်ကြဲမှုကလည်းမရှိပြန်မနောကံစင်ကြမှုကလည်းမရှိကြဘူးအိဒါမိစရိယတရားတွေကလည်းများတယ်သူတို့ဘာတွေကိုလည်းချုပ်ချွတ်တတ်တယ်စုံယုံတတ်တယ်ဆင်းရဲတတ်တယ်မဟုံးမတရားဆွဆွတ်တတ်တယ်ကိုကျင့်သီလပျက်စီးနေနော်အဲ့ဒီအစုံတစ်ခုနောက်တစ်ခုကတော့ဒေဝဒေဝိယတတ္တိသံဝေတ္တိဒေဝနာတဖြစ်တဲ့အင်းရှင်ယောက်ျားတိဒေဝိယနတ်သမီးဖြစ်တဲ့အင်းရှင်မနှင့်တတ္တိအတူတကွသံဝေတ္တိပေါ့ပေါ်ရှင်တွဲ၍နေပေ၏အင်းရှင်ယောက်ျားကြီးလိုက်တော့လည်းနတ်သားအင်းရှင်မကြည့်လိုက်တော့လဲနတ်သမီးပဲ။ဘာပြောတာလဲ။အင်းရှင်ယောက်ျားကြည့်လိုက်တော့လဲကာယကံစင်ကြမှုရှိတယ်၊ဝစီကံစင်ကြမှုရှိတယ်၊မနောကံစင်ကြမှုရှိတယ်။အင်းရှင်မကြည့်လိုက်တော့လဲကာယကံစင်ကြမှုရှိတယ်၊ဝစီကံစင်ကြမှုရှိတယ်၊မနောကံစင်ကြမှုရှိတယ်။အဲ့ဒီလိုပုဂ္ဂိုလ်နှစ်ဦးရှင်တွဲပြီးနေခဲ့ရင်တော့နတ်သားနဲ့နတ်သမီးအတူရှင်တွဲပြီးနေထိုင်ခြင်းပဲ။ဘာဖြစ်လို့လဲ။ဒေယနပြည်နတ်လောကရောက်ဖို့ကတော့ဒီတ attva နှစ်ဦးအတွက်ကျင်းနေနေပြီ။ကောင်းရသူကတိကျင်းနေရောက်တော့မယ်နော်။ဒီကောင်းရသူကတိတစ်ဆင့်နဲ့တစ်ဆင့်မြင့်သွားတယ်ထိုသူတော်ကောင်းတို့ရဲ့တန်တမ်းမှာသူတော်ကောင်းဓာတ်ငွေတွေကလည်းထပ်ပြီးတော့ကပ်ပါပြီးမသွားဘူးလား။ကပ်ပါသွားမယ်။အကယ်၍ဒီသီလသည်ကာယကံစင်ကြမှုဝစီကံစင်ကြမှုမနောကံစင်ကြမှုဆိုတဲ့ဒီသီလတွေဟာအရိယာမင်းနဲ့ရှင်တွဲနေတဲ့သီလတော်ဖြစ်ခဲ့မယ်ဆိုရင်ပေါ့လေ။ဟိုဒီနေ့ကမလေးရှားသီလရှင်တွေကမိတယ်ဘုံစင်ဆန်းဆိုတာဘာလဲတဲ့။ဒါနဲ့ဘယ်နဲ့တော့ဒီကကြီးတွေဘုံစင်ဆန်းနဲ့အဆင့်အထိမရောက်နိုင်ဘူးလား။မရောက်နိုင်ပါလေ။စိတ်ခိုင်စိတ်ခိုင်ပြောတာပါနော်။ကဲဒါအေးအသံမရတဲ့ကိုကြီးမြောက်ခြင်းဒီမင်္ဂလာတစ်ခုဖြစ်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဟောတာပါနော်။ဗုဒ္ဓဒါရတသင်္ဃဟမင်္ဂလာပြည့်စုံတော့ကဲနောက်မင်္ဂလာတစ်ခုကဘာလဲ။အနာကုလကမ္မန္တာတဲ့။အနာကုလသကမ္မန္တာဧတံမင်္ဂလမုဒ္ဓမံအနာကုလဆိုတာကရောရှိရှုပ်ထွေးခြင်းမရှိဘူးကမ္မန္တလုပ်ငန်းရတယ်အလုပ်တစ်ခုလုပ်တဲ့အချိန်ကမှရှုပ်ရှုပ်ပွေပွေမလုပ်ရဘူးတဲ့ကဲနားလည်သလားဟင်ဒီလကျင့်ပြီဆိုရင်ဒီလကိုရှုစင်အောင်ကျင့်သမ်းပါရှုပ်ရှုပ်ပွေပွေရှုပ်ရှုပ်ထွေးခြင်းမလုပ်ပါနဲ့နော်ကာယကံစင်ကြမှုရှိစင်ကြမှုရှိအောင်ကျင့်ရင်ကာယကံစင်ကြအောင်ကျင့်သမ်းပါရှုပ်ရှုပ်ထွေးခြင်းမလုံနဲ့ဝစီကံစင်ကြမှုရှိအောင်ကျင့်နေရင်ဝစီကံနဲ့စင်ကြအောင်သာကျင့်ပါရှုပ်ချုပ်ထွေးတွေမလုံပါနဲ့ဘာရှုပ်ချုပ်ထွေးတွေလဲဟမ်စကားရှုပ်ထွေးတာလည်းတော့ကနားလည်ပါလိမ့်မယ်နေ့တော့တရားနာပရိသတ်တွေနားလည်ကြလားစကားရှုပ်ထွေးတယ်အလုပ်တွေလည်းရှုပ်ထွေးတယ်
စိတ်နေစိတ်ဓာတ်တွေလည်းရှုပ်ဖိတယ်ဆိုရင်ထိုပုဂ္ဂိုလ်အတွက်ကောင်းကျိုးချမ်းသာတွေလည်းနိုင်ပါမလားမလည်းနိုင်တော့ဘူးနော်ဒီနေရာမှာမြတ်စွာဘုရားအထက်ကရကဖွင့်ထားတဲ့အနာကုလကမ္မန္တနာမကာလင်ညွတ်တာယပတိရူပကာရိယကာရိကာယအနလတ္တတယဥဒ္ဓနာဝရိယသံပရာယအဗျာတနိယတယဇကာလတိကမနအပတိရူပကရဏကရဏတိတိလကရဏတိအကုလဘာဝဝိရိဟိတာကတိဂောရကဝနိသာတယောကမ္မန္တာဆိုပြီးဒီလိုဖွင့်ထားတယ်လုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာကာလင်ညွတ်အချိန်အခါကာလကိုသိရမယ်အချိန်လွန်သွားတဲ့အချိန်ခါမှာလုပ်ငန်းတစ်ခုပြုလုပ်ခဲ့မယ်ဆိုရင်အချိန်ကလွန်သွားပြီဖြစ်တဲ့အတွက်အကျိုးတရားတွေဆွေးယုံမသွားနိုင်ဘူးလားဆွေးယုံသွားမယ်ဘယ်နည်းလိုတရားနာပရိသတ်တွေလက်ခံနိုင်ရင်လားဟမ်ကဲတရားနာဖို့အချိန်သတ်မှတ်ထားပြီမင်းချင်းလာခဲ့ဆိုတုံးခေါက်လိုက်ပြီတုံးခေါက်လိုက်လည်းမထသေးဘူးဒုတိယချိန်ထပ်ပြီးတုံးခေါက်ပြီးဆုံးခံတော့အဲဒီချိန်လည်းမထသေးဘူးဟိုလူတွေဆုံးခံပြီးပြီလူတွေဆုံးခံတော့ကြာမှာအမျိုးသမီးတွေကြားထဲမှာကာယကာယနဲ့သွားနေတယ်ကိုတော်လေးငါ၆ပါးရှိတယ်တဲ့ဒီကကြီးတွေလမ်းချောက်တယ်ဘယ်နဲ့တော့ဟုတ်သလားအချင်းအခါကိုလွန်သွားတယ်ကောင်းသလားမကောင်းဘူးတရားထိုင်ဖို့ရန်သတ်မှတ်ထားတဲ့အချင်းမှာတရားလာပြီးထိုင်မယ်ဆိုရင်ထိုင်နိုင်တဲ့ကြည်ချင်းကုသိုလ်တရားတွေတို့ပါမလားဟုတ်လားတို့ပါလားလေအချင်းအခါကိုတက်သည့်တဲ့အသည့်အလိမ်မှာဉာဏ်ပညာလေးရှိဖို့မလိုဘူးလားလိုအပ်တယ်အလားတူပဲစီးပွားရေးလုပ်ငန်းမှာလည်းဘယ်ချင်းကမှဘာလုပ်ရမလဲဆိုတဲ့အချင်းအခါကိုတက်သည့်နားလည်းနေတဲ့အသည့်ဉာဏ်ရှိဖို့တော့မလိုဘူးလားလိုအပ်တယ်မိုးကုံမှာထွန်ကြတယ်ဆိုတဲ့ပုံစံကြတော့ကြီးပေါ်တွတ်တယ်မှုနှုံတာဖြစ်နိုင်ပါဦးမလားမဖြစ်နိုင်ဘူးနော်ပတိရူပကာရိကမသိင်လျော်အောင်သိင်လျော်အောင်ပြုရမယ်လုပ်ငန်းတစ်ခုကိုပြုလုပ်တဲ့အချိန်ကမှထုံလုံကနဲ့သိင့်တင်လျော်ပတ်အောင်မိမိကပြုလုပ်နှိမ့်တဲ့စွမ်းအားရှိရမယ်ဒီလိုတရားအထုတ်တဲ့အာဏာပါဏအထုတ်တဲ့အာဏာပါဏနဲ့သိင့်လျော်အောင်မိမိကကြိုးစားအထုတ်နှိမ့်တဲ့လုံလဝရိယရှိဖို့တော့မလိုဘူးလားလိုရတယ်ဓကမထအထုတ်ရင်လည်းဓကမထနဲ့သိင့်တင်လျော်ပတ်နေတဲ့ကြိုးစားအထုတ်ဖို့တော့ရှိဖို့မလိုဘူးလားလိုရတယ်အာနာပါနတော့အထုပ္ပရဲ့အမိကအာနာပါနလို့သာအမိခံလိုက်တဲ့စိတ်ကဟိုစဉ်းစားလိုက်ဒီစဉ်းစားလိုက်ဘယ်နဲ့လို့တချိန်တုန်းကယောဂီတယောက်ဘုန်းကြီးကိုကြောက်တယ်ဆရာတော်တပည့်တော်လူခက်မှဖြစ်တော့မယ်တဲ့မဖြစ်လို့လဲဟာတပည့်တော်ကတရားသာထိုင်နေတယ်တရားထိုင်နေတဲ့ခဏတည်းဝဲဝဲပြီးတော့ပဲစဉ်းနေကြီးတွေ့နေတယ်မဖြစ်လို့လဲသူ့ကိုမေ့ကြည့်တယ်တပည့်တော်ကခဏပွဲုံသမားတဲ့ဒီချင်းကတင်းညက်ထွက်နေပြီတဲ့တင်းညက်ထွက်တဲ့အချိန်ကကြတော့စိတ်ကမဖြောင်းတော့ဘူးအဲဒါကြောင့်တပည့်တော်ကတရားသာထိုင်နေတဲ့စိတ်ထဲကတင်းညက်တင်ဝဝပြီးစည်ရင်ကြီးတွက်နေတဲ့အတွက်မထူးတော့ဘူးနဲ့တူတယ်တပည့်တော်ထွက်မှာပဲဖြစ်တော့မယ်တဲ့ဆိုပြီးလျှောက်တယ်ဒီတော့ခွန်ကြီးကလည်းခွင်ပေးလိုက်ရပါတယ်နော်တရားအထုတ်ရင်တရားအထုတ်တာနဲ့တင့်တဲ့လျော်ညီအောင်ပြုလုပ်တတ်ဖို့တော့မလိုဘူးလားလိုအပ်တယ်တရားတော်အထုတ်တယ်မူသားစကားတွေပြောနေတယ်တရားတော်အထုတ်တယ်ဂုံးတိုက်နေတယ်တရားတော်အထုတ်တဲ့ကျမ်းစာနဲ့စကားတွေပြောနေတယ်။တရားတော်အထုတ်တဲ့ပိဋကနဲ့စကားတွေပြောနေတယ်။တရားတော်အထုတ်တဲ့သူတို့ကမဟုတ်မတရားတွေဆွဆွနေတယ်။တင့်တင့်လျော့ပတ်ကောင်းမြတ်တဲ့အလုပ်ကိုလုပ်နေတာဟုတ်သလား။မဟုတ်ဘူး။အနာကုလကမ္မန္တတရောရှိရှုဖြစ်သွားတာပဲ။ကုသိုလ်ကကုသိုလ်တန်တန်လုပ်တတ်ဖို့လိုတယ်။သီလကျင့်စဉ်ကိုသီလကျင့်စဉ်တန်တန်ဖြူဖြူစင်စင်ဖြစ်အောင်လုပ်တတ်ဖို့လိုတယ်။သမာဓိကျင့်စဉ်ကိုသမာဓိကျင့်စဉ်အဖြစ်ဖြူဖြူစင်စင်တန်တန်ပြန့်ပြန့်ဖြစ်အောင်လုပ်တတ်ဖို့လိုတယ်။ပညာကျင့်စဉ်ကိုပညာကျင့်စဉ်အဖြစ်နဲ့ဖြူဖြူစင်စင်တန်တန်ပြန့်ပြန့်ဖြစ်အောင်လုပ်တတ်ဖို့လိုတယ်။အိုးအယောယောကြောင့်အယောယောပြုလုပ်တာဟာကောင်းသလား။မကောင်းဘူး။ကုသိုလ်နဲ့အကုသိုလ်ရောပြန့်ပြီးအလုပ်တစ်ခုလုပ်ပြီးနော်။ဘုန်းကြီးလည်းစမ်းပြီးတော့နည်းနည်းတော့လေးရှင်းလိုက်အောင်ပါနော်။ဘုန်းကြီးတို့သာသနာတော်မှာပေါ့လေ။ဒီလောက်တော့ကကိုရီးယားကကလေးမလေးအဲဟုတ်တယ်ကိုရီးယားကကလေးမလေးတယောက်ကလာပြီးရန်ကုန်မှာဆုံးတော့သူကလာဆွေးနွေးတယ်ဗမာပြည်ရဲ့ဗုဒ္ဓဘာသာဟာစင်ကြဲတဲ့ဗုဒ္ဓဘာသာမဟုတ်ပါဘူးတဲ့သူကဆွဆွဲတယ်။ဘာဖြစ်လို့လဲသူမကြည့်တော့ရေကုန်ကုန်းတော်ပေါ်မှာဘိုးဘိုးကြီးလည်းရှိတယ်ဘုံမင်းကောင်တို့လည်းရှိတယ်ဟိုအားတွေလည်းရှိတယ်ဒီအားတွေလည်းရှိတယ်တဲ့ဗုဒ္ဓဘာသာတတ်နာမဟုတ်ဘူးတဲ့သူကဒီလိုပြောတယ်အဲ့ဒါပဲရောရောထူးထူးလုပ်တယ်နော်ကာမဂုဏ်ကိုပြုလုပ်တဲ့အချိန်ခါမှာရောရောထူးထူးလုပ်တဲ့အခါကျတော့ရေကုန်ပြောက်ကောက်ပြီးရှင်းခိုးလိုက်တယ်ကြီးညိုတဲ့တရားတရားနဲ့ရှင်းခိုးရင်လည်းတရဏဂုံတီးပါတယ်နော်တကယ်ဟိုပဲလှည့်ပြီးတော့ဘုံမင်းကောင်ကောက်ပြီးတော့ရှင်းခိုးလိုက်ပြန်တယ်။ရွှေရကုံပြက်ကိုစောက်တီရှင်းခိုးလိုက်တော့ကတီးထားတဲ့တရဏဂုံလေးဘုံမင်းကောင်ရှင်းခိုးလိုက်တာနဲ့ပြက်သွားတယ်။ဘာဖြစ်လို့လဲ?
ဒါနဲ့တော့ရပြင်ပမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုကိုယ်ကိုယ်အထက်ရအဖြစ်နဲ့ယုံကြည်သိမှတ်ပြီးရှင်းခိုးဝုပြုလက်ရင်မူလစောင့်တည်ထားတဲ့တရဏဂုံတွေလို့ပစ္စည်းတော်တယ်ဒါရွှေရှင်းခွေးတာအကောင်းနဲ့အဆိုးနှစ်ခုရောပြီးတော့တနည်းအားဖြင့်မှလောက်တယ်ဟိုဘက်ကဘိုးဘိုးကြီးကိုတော့ပြီးတခါရှင်းခိုးလိုက်ပြန်တယ်ရှင်းခိုးရုံနဲ့မကဘူးဘာလို့သေးလဲဘလူကဆရာတော်မသိဘူးရှင်းမှာကြ
သူကမလျာမှာကျင်းနေတယ်အရင်ကနေပြီးတော့ဟိုဘက်သွားလိုက်တော့ခုနကဘုံမင်းကောင်အကြောင်းဘုံကြီးကတနေ့ကျုံတော့မျက်မြင်အသာကြည့်နေဒီလူဘာလုပ်မလဲသူကရှိခိုးလိုက်တာရိုးရိုးသေးသေးနဲ့ဆိုင်ရှိခိုးလို့အမရတော့မတ်တရပြီးရှိခိုးတယ်မတ်တရပြီးရှိခိုးလို့အမရတော့သူကဘာလုပ်လဲအင်းဒီကနေပြီးတော့သူစိကလေးပူလေးထုတ်လိုက်စိကလေးပူလေးထုတ်လိုက်ပြီးတဲ့အခါစိကလေးကလေးကိုဘုံမင်းကောင်ရဲ့လက်ထက်မှာသူကတွားပြီးညှပ်ပေးလိုက်ပြီဟောဘုံမင်းကောင်ကစိကလေးမြန်ကြိုက်ကြလားတော့မပြောတတ်ဘူးနော်ရွှေရှိရှုပ်ထွေးနေပုံပြောတာပါအဲဒီကနေရှိနေနေနေတဆင့်တက်ပြီးကြည့်လိုက်အောင်ဆိုရင်တော့ဇနီတော်တို့ယာဟုတော်တို့ဇနင်းကလေးတော်တို့ကြည့်လိုက်မယ်ဆိုရင်တော့အဲ့ဒီကဘုရားတွေသိတော့မသက်တာဘူးနော်ဘာဖြစ်လို့လဲနေဘူးမရှောင်မိုးရမရှောင်အဲ့ဒီအမိုးအကမရှိဘဲနဲ့အမြဲတမ်းထိုင်ပြီးတော့တရင်သုံးပေးနေရတယ်တရင်သုံးပေးလိုက်တဲ့အချိန်ကကျတော့ဘာလုပ်တယ်လဲဇနီတင်းကလေးလို့နေမြဆိုပါတော့လာပြီတယောက်ကနေတက်စီဆိုပြီးတော့ရေတွေပူဆိုတော့ပြန်နဲ့လောင်းချလိုက်။အဲ့ဒီတယောက်မထွက်သေးဘူးနောက်တယောက်ကလည်းတက်စီဆိုပြီးတခါလောင်းမြန်နော်။အဲ့ဒီတယောက်မထွက်သေးဘူးနောက်တယောက်ကလည်းတက်စီဆိုတခါလောင်းမြန်တယ်။အဲ့ဒီတော့စနေတနေ့ကနေလို့လူပေါ်တဲ့နေ့ဖြစ်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီမြတ်စွာဘုရားတနေ့လုံးရေတပ်ပဲခံမရဘူးလား။ခံရ။ကဲကိုအိမ်မှာရေဘယ်နှခါတနေ့လုံးဒီလိုကျိုးလဲ။ဟမ်။စဉ်းစားကြည့်လေ။အဲ့တော့ဟိုလူကလည်းတက်စီဒီလူကလည်းတက်စီဆိုတော့သူကရောရှေရှုပ်ထွေးမှုတွေကများမနေဘူးလားညနေတယ်လုံငန်းတစ်ခုလုံတဲ့အချိန်ခါမှာဒီလိုရောရောနှံ့နှံ့ပြုတ်လုခဲ့ရင်ဘာဖြစ်တတ်လဲအဲ့ဒီအပိုင်းလေးဘုန်းကြီးကပြောချင်တာပါအကျိုးပေးတဲ့အချိန်ခါမှာရောရောနှံ့နှံ့အကျိုးပေးတတ်တယ်တသမာတိဖြောင်းတန်းပြီးတော့ဘယ်တော့မှမတော်ဘူးပုံစိုးတဲ့ပြဿနာတစ်ခုကတော့အဲ့ဒီမှာမပြောဘဲအုံးပွဲတွေပြင်ပြီးတော့ဘုရားကိုနှောက်ခိုင်းပြီးတော့သို့မဟုတ်ဘုရားကိုရှေ့ထားပြီးတော့အဲ့ရဘုံမင်းကောင်းတို့ဘိုးဘုံကြီးတို့ဘာတို့ညာတို့တက်ပြီပေါ့လေအထက်ဆရာကြီးတို့အောက်ဆရာကြီးတို့အကုန်လုံးရှင်းခုံးနေကြတယ်ရှင်းခုံးနေကြတဲ့အခါကျတော့သူရဲ့အယူဝါဒကြီးလိုက်မယ်ဆိုလို့ရှိရင်မင်္ဂန်နေတဲ့သမ္မာဒိဋ္ဌိဖြူးဖြူးစင်စင်ဟုတ်ကဲ့လားမဟုတ်ပါဘူးမဟုတ်ဘူးဆိုတော့ကသူတို့ကဒီလိုပြုလုပ်နေမယ်ဒီလိုပူဇော်နေမယ်ဆိုလို့ရှိရင်သူတို့လည်းဝိဇ္ဇာပြစ်လိုက်မယ်ဆိုတဲ့ပုံစံမျိုးစိတ်ထဲမှာမရှိဘူးလားရှိနေတယ်ဒီတော့ကုန်းတော်စိတ်မြဲဝိဇ္ဇာဖြစ်တော်မလို့လို့ကုန်းတော်ပရိစိတ်ကြပြန်နဲ့ရောရှင်ရှုပ်ထွေးလာတာမြတ်စွာဘုရားကကုန်းတော်ကိုပွားများဖို့ရန်အတွက်ဝိဇ္ဇာဖြစ်ဖို့ရန်ဆိုတဲ့ဥတည်ချက်ဖြင့်ကုန်းတော်ကိုပွားရမယ်လို့ဟောထားတာနဲ့စပိမမရှိပါဘူးရောရှင်လာပုံလေးကိုပြောတာပါနော်အဲဒီလိုရောရောနှောနှောနဲ့လှုပ်လိုက်တဲ့အချိန်ခါကျတော့မာရွေးနဲ့ဖောက်ပြန်ချက်ဖြင့်ဒီကြားထဲမှာသူတစ်ပါးကိုလိမ့်လိလှည့်ပြလိုက်တာကလည်းရှိသေးတယ်ဘယ်လိုလိမ့်လိလှည့်ပြလဲဒီရဲမှာဘုန်းကြီးဆုံးကနေအချင်းကကတွေ့နေတယ်။ရှင်းနံပါတ်ကသူကဘယ်လောက်ဆိုလဲ1000ဆိုလဲဘယ်လောက်ဆိုလဲနော်အကွက်။အဲ့ဒါအကွက်1000ပြည့်အောင်ရေးပြီးတော့တပိတ်ပုံပေါ်တင်သွားတာပဲ။တယောက်တစ်ခုစီတစ်ချက်စီနဲ့အဲ့ဒါရောင်းသွားတာပဲ။ဟုတ်တယ်မလားရေသေးကြီးတွေရှင်းဖွင့်ကနေပြီဆိုလို့ရှင်လာပြီ။အဲ့ဒါနံပါတ်1000အပြည့်ရေးသွားတယ်။တယောက်ကိုပေးတဲ့နံပါတ်နဲ့တယောက်ပေးတဲ့နံပါတ်တော့မတူဘူး။ဒီ1000နဲ့တယောက်တော့မပေါက်နိုင်ဘူးလား။ပေါက်တော့ပေါက်မှာပေါက်တစ်ခံနဲ့1000ကိုဟုတ်တယ်မလား။အဲ့ဒီလိုညာတဲ့လိန်နဲ့ညာတဲ့ပုံစံမရှိဘူးလားရှိတယ်အကောင်းနဲ့အစွန်းတွန်တွဲပြီးတော့ပြုတ်နေပြုတ်လိုက်တဲ့အချိန်ခါမှာမဖြစ်တတ်တယ်အကောင်းဘက်က51အဲ49ရာခိုင်နှုန်းလောက်ရှိတယ်မကောင်းတဲ့ဘက်က51ရာခိုင်နှုန်းလောက်ရှိတယ်ခြေနံပါတ်မမြင်မဲနဲ့မြင်ညောင်းဆောင်ပြီးတော့ပေါ့လေနော်အဲ့ဒီလိုလှည့်ပြားတဲ့ပုံစံမျိုးပေါ့အလားတူခါလေးပေါ့မကောင်းတဲ့အကောင်နှစ်ခုကိုတွန်တွဲပြီးပြုတ်လိုက်တဲ့အချိန်ခါမှာမကောင်းတဲ့ဘက်က51ရာခိုင်နှုန်းလောက်ဖြစ်ပြီးကောင်းတဲ့ဘက်က49ရာခိုင်နှုန်းလောက်ပဲရှိတယ်ဆိုရင်အဲ့ဒီပုံစံတွေဘာဖြစ်တတ်လဲသေသည်အကြမ်းမနဲ့ဝိမာဏိကပိဋ္ဌာဆိုတဲ့ပိဋ္ဌာမျိုးဖြစ်တတ်ပါတယ်ဝိမာဏိကပိဋ္ဌာဆိုတာကတော့ခုခေတ်စကားနဲ့ပြောမယ်ဆိုရင်တော့ဥစ္စာဆောင်ဆိုတဲ့ပုံစံမျိုးပဲနော်သူတို့ကတကုတ်အာနိလင်ရှိပါတယ်နတ်စည်းစိမ်တမျှကြီးကျယ်တဲ့စည်းစိမ်ကျမ်းစာတွေကိုလည်းခံစား권ရှိပါတယ်ဘာဖြစ်လို့လဲကောင်းမှုကုသိုလ်တွေနဲ့တစ်ဖက်ကသူတို့ပြုခဲ့တယ်။ဒါပေမဲ့သူတို့ကောင်းမှုကုသိုလ်ကစင်ကြယ်မှုမရှိဘူး။အကုသိုလ်တွေကမှန်းယွင်းတဲ့ခံယူချက်တွေကအကုသိုလ်တရားတွေကဝန်းရံထားတယ်။သူတို့ဘာတွေပုံမှန်လှက်ပတ်တဲ့ဖျားယောင်းနေတဲ့အကုသိုလ်တွေကဝန်းရံထားတဲ့အတွက်ဒီကုသိုလ်ဟာအလွန်အစွမ်းကြီး
မထက်ဘူးမထက်တဲ့အတွက်တို့ဟာပရိသန္ဓေမျိုးစေ့ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တို့ကအပေဘုံသားပရိသန္ဓေမျိုးစေ့ဖြစ်ပါတယ်မန္တရာဝဇ္ဇေဒုက္ခမှကျွတ်နိုင်တဲ့တရားတွေကိုသွားပြီးဟောပြီးမဲ့လို့တို့ဘယ်လိုပဲကြင့်ပင်မဲ့လို့မညာဘုံညာနိဗ္ဗာန်ကိုရနိုင်တဲ့ပရိသန္ဓေမျိုးစေ့မဟုတ်ဘူးဇန်တရားတွေတောင်ရနိုင်တဲ့ပရိသန္ဓေမျိုးစေ့မျိုးတော့မဟုတ်ဘူးခင်ပြောနေပြောရင်တော့တရေအကြီးစားကြီးတွေသွားဖြစ်တာပါနော်ပိဋ္ဌာအကြီးစားတရေအကြီးစားကြီးတွေသွားဖြစ်တာပဲဒါဟာဘာဖြစ်လဲကောင်းမှုလုပ်ငန်းတစ်ခုလုပ်တဲ့အချိန်အခါမှာရောရှက်ရှုပ်ထွေးမှုတွေသိညာလို့ဒါကြောင့်မင်္ဂလာရောရှက်ရှုပ်ထွေးမှုမရှိခြင်းကိုမြတ်စွာဘုရားကမင်္ဂလာတစ်ခုအဖြစ်နဲ့ဟောနေတယ်နော်သတ်နံပြန်ပြန်လေးလောက်တော့ကိုလိုတယ်ပြီးတော့နံပါတ်၁ကကာလညုအချိန်ကာလကိုသိရမယ်နံပါတ်၂ကပဋိရူပကာရီမသိလျော်အောင်ဘရောမှလုပ်ငန်းရကုန်မပြုတ်ပါဘူးသင်လျော်အောင်သာပြုပါလေ။လောကကြီးပွားရေးဆိုလို့ရှိရင်လည်းလုပ်တယ်၊လည်းကိုအသီးသီးအောင်ပြုလို့နိုင်တဲ့သင်လျော်တဲ့လုပ်ငန်းရမျိုးလုပ်ရမယ်။ဖြစ်တယ်လို့လေလေလေးတွင်ပြီးဖြစ်တယ်လို့ကြည့်တယ်ပြီးဖြစ်တယ်လို့လုပ်လိုက်မယ်ဆိုလို့ရှိရင်ဒါသင်လျော်အောင်လုပ်တဲ့လုပ်ငန်းမျိုးဟုတ်သလား။မဟုတ်ဘူး။ကုန်သွယ်ရင်လည်းဒီတိုင်းပဲအယောင်ဝယ်လုပ်တယ်ဆိုတဲ့ဥစ္စာကကြီးပွားတိုးတက်မှုရှိအောင်သင်လျော်တဲ့လုပ်ငန်းမျိုးကိုမိမိဘက်ကလုပ်တတ်ဖို့လိုတယ်။ဘောဘောဆက်ဆက်နဲ့မသိမလျော်လှုပ်လိုက်ခဲ့မယ်ဆိုလို့ရှိရင်ပျက်စီးဆုံးရှုံးမှုတွေများမသွားနိုင်ဘူးလားများသွားနိုင်တယ်နော်နောက်တစ်ခုအနလတ္တတရားလုံငန်းတစ်ခုလှုပ်တဲ့အချိန်ခါမှာပြည့်ရဖို့မရှိရဘူးလောကကြီးပွားရေးဆိုင်ရာလုံငန်းပဲဖြစ်ဖြစ်လောကုတ္တရာကြီးပွားရေးဆိုင်ရာလုံငန်းပဲဖြစ်ဖြစ်ဘယ်လုံငန်းကိုမဆွပြုတ်လို့တဲ့အချိန်ခါမှာပြည့်နေမယ်ဆိုရင်အောင်မြင်မှုရနိုင်ပါ့မလားမရနိုင်ဘူးနော်နောက်တစ်ခုကတော့ဩဌာဏဝရိယသံ္ဗရာယထာကြွလုံးလဝရိယရှိရမယ်ထာကြွလုံးလဝရိယဆိုတာကဥစဉ်တို့ကုလုံကောင်းမှုကုသို့ပေါ့တကယ်လက်တွေ့တရားအထုတ်တဲ့သံ္ဗရာဝိပဿနာကျင့်ခြင်းလက်တွေ့ကျင့်တဲ့အခါမှာထာကြွလုံးလဝရိယပို့ပြီးရှိဖို့လိုပါတယ်နော်တွန်းခေါက်လိုက်လဲမထသေးဘူးနောက်တစ်ခါတွန်းခေါက်လဲမထသေးဘူးနောက်တစ်ခါတွန်းခေါက်လဲမထရသေးဘူးမေးလိုက်တော့ပါပြောလဲနေမကောင်းလို့မင်းနဲ့ဖံမြန်သေးတော့မယ်အတန်မျိုးလေးဟုတ်တယ်မလားမင်းနဲ့မြန်သေးတော့မလားနေဖံမြန်သေးတော့မလားအောင်မရတယ်ဒါနဲ့မျိုးသူကဒီနေရာမှာလာပြီးတော့တရားအထုတ်နေသေးတယ်ဒီတော့သူကလုံးလဝိရိယဆိုတာရှိရတယ်ယောက်ျားတို့ရဲ့ဇွဲလုံးလဝိရိယမိန်းမတို့ရဲ့ဇွဲလုံးလဝိရိယဆိုတာရှိရပါတယ်ဇွဲလုံးလဝိရိယရှိမှသာလျှင်အစဉ်တည်းမြင့်တဲ့အကျိုးတရားကိုရဇွဲလုံးလဝိရိယမရှိတဲ့ပုဂ္ဂိုလ်ကြီးအစဉ်တည်းမြင့်တဲ့အကျိုးရနိုင်ပါမလားမင်းနဲ့လောကကြီးပွားရေးနဲ့ဒီတိုင်းပဲလုံးလဝရိယရှိဖို့လိုတယ်။ဥဒ္ဓနာဝရိယထကြွလုံးလဝရိယရှိဖို့တော့လိုတယ်။ဒါပေမဲ့ဒီထကြွလုံးလဝရိယမှာဉာဏ်ရှင်တတ်ဖို့တော့လိုပါတယ်နော်။ဉာဏ်ကမပါဘဲနဲ့ထကြွလုံးလဝရိယကသိအကောင်းပြီးလောကကိုအမတန်အကုန်ခဲ့ရင်လည်းပျက်စီးတတ်တဲ့သဘောတော့ရှိတယ်။အလုံးကြားဘူးကြလိမ့်မယ်ထင်တယ်။တချိန်မှာကိင္ကံမြင့်တဲ့မှာတင္ဃာတိတို့ကငါရှာခွေတယ်ဆိုကြဆိုငခြင်းသုံးကောင်ရတယ်။ငခြင်းသုံးကောင်ရတဲ့အချိန်ခါကျတော့ငခြင်းတကောင်ကတို့ကကံကိုယုံကြည်တယ်ငခြင်းတကောင်ကဉာဏ်ကိုယုံကြည်တယ်ငခြင်းတကောင်ကတော့လုံးလဝရိယကိုယုံကြည်တယ်လောကကိုယုံကြည်တယ်အဲဒီငခြင်းသုံးကောင်ကဘာဖြစ်တယ်လဲဝရိယကိုယုံကြည်တဲ့ငါကတို့ကဘာလုပ်တယ်လဲတစ်ဖြက်ဖြက်နဲ့ထပ်ပြီးတော့ခုံတယ်ထပ်ခုံတော့လှေနံကိုလွတ်အောင်သူကကြိုးစားပြီးခုံနေတာပဲငါကြိုးစားနေရင်လွတ်မြောက်လိမ့်မယ်လို့သူကထင်တယ်ကျင်းပြီးတစ်ဖြက်ဖြက်နဲ့ခုံတော့တခါတည်းကလည်းမျက်စိစူးရံနဲ့တက်နဲ့ကောက်ပြီးချလိုက်တာသေရောအဟင်းရိုးနဲ့ရောက်ပြီနောက်ငခြင်းတကောင်ကျတော့သူကကံယုံနေငါကံရှိလို့ရှင်လွတ်မှာပဲဘာမှမလုပ်ဘူးငြိမ့်နေတယ်အဲဒီကံယုံနဲ့ငခြင်းလည်းဘာမှလှုပ်ရှားမှုမရှိတဲ့အတွက်အဟင်းရိုးနဲ့ရောက်သွားတယ်သူလည်းသေတာပဲနောက်ငခြင်းတကောင်ကျတော့သူကညံကိုယုံနေဘယ်ချင်းကမှငါကြိုးစားတဲ့နဲ့ဘယ်ချင်းကကျတော့ငါမကြိုးစားနိုင်ဘူးဆိုတာသူကညံနဲ့နှိုင်းချင်နိုင်ကျင်လိုက်တော့အခါကျတော့တငါဒီကကန့်တက်ခံနေလှင်းနှင်းနင်းလိုက်လို့စောင်းအတော်မှာသူကဇက်ခနဲ့ခုံချလိုက်တော့လွတ်သွားရောဟောဉာဏ်ရှိနော်ဒါတော့ဝရိယကောမရှိဘူးလားရှိတယ်အဲ့ဒီဝရိယမှာဉာဏ်နဲ့တွဲနေတယ်ဒီတိုင်းပဲခုဥဋ္ဌာဏဝရိယသံ္မရာထကြလုံးလဝရိယနဲ့ပြည့်စုံရမယ်ဆိုတဲ့အပိုင်းမှာဉာဏ်နဲ့တွဲနေတဲ့ထကြလုံးလဝရိယရှိဖို့လိုအပ်တယ်ကြိုးစားအထုတ်တဲ့အထုတ်ထိုက်တဲ့အချိန်ခါမှာဉာဏ်ရှင်ပြီးတော့တကယ်လက်တွေ့ကြိုးစားအထုတ်မယ်ဆိုရင်လောကမှာကြီးပွားနိုင်တဲ့သဘောတော့ရှိတယ်။သို့တော့အဲ့ဒီဉာဏ်မှာဉာဏ်နဲ့ဝရိယမှာအတိတ်ကကံလေးကထောက်ကူပြီးအမိန်ချိမြောက်ခဲ့မယ်ဆိုရင်တော့တိုင်းတဲ့အလွန်ဖြစ်သွားပြီ
အတိတ်ကကံကနည်းနည်းအပြော်နေတဲ့အထက်ဉာဏ်လည်းရှိမယ်ဝိရိယလည်းရှိမယ်ဆိုရင်ဉာဏ်ဝိရိယရဲ့အကျိုးလောက်တော့မမိတော့မခံစားရဘူးလားခံစားရနိုင်တယ်နော်ကဲနောက်တစ်ခုအပြတ္တဏိယတာယလုပ်ငန်းတစ်ခုလုပ်တဲ့အချိန်ကမှဒီလုပ်ငန်းကြီးပြည့်စည်သွားအောင်တော့ဘယ်တော့မှမလုပ်တင်ဘူးစဉ်းစားကြည့်ပေါ့ခုလိုပေါ့တရားထိုင်တဲ့တကူတရားကျင့်ကြတယ်ဒီလကျင့်စဉ်နေကျင့်နေတယ်သမာဓိကျင့်စဉ်နေကျင့်နေတယ်ပညာကျင့်စဉ်နေကျင့်တယ်မိမိဒီလကျင့်စဉ်ပြည့်စည်အောင်မိမိကိုယ်ကိုမိမိပြုလုပ်တင်သလားမပြုလုပ်တင်ပါမိမိသမာဓိကျင့်စဉ်ကြီးပြည့်စည်သွားအောင်မိမိကိုယ်ကိုမိမိပြုလုပ်တင်သလားမပြုလုပ်တင်ဘူးမိမိပညာကျင့်ခြင်းကြီးပြည့်စုံတော့မိမိကိုယ်ကိုမိမိပြုလို့တဲ့လားမပြုလို့တဲ့ဘူးဒါသူတော်ကောင်းဆိုတာကဒီစိတ်ထားရှိဖို့လိုတယ်ဒီအသိဉာဏ်လေးတွေရှိဖို့လိုတယ်ကဲအရှင်ဘုရားတပည့်တော်ကတကယ်သီလကျင့်ခြင်းတမာတိကျင့်ခြင်းပညာကျင့်ခြင်းကျင့်ခြင်းလောလာကျင့်နေတာတပည့်တော်သီလတမာတိပညာတွေပြည့်စုံအောင်တပည့်တော်ဘယ်လိုလုပ်မလဲလို့ဒီလိုတော့တကယ်ကြီးတွေမေးခြင်းမေးမယ်ဘယ်လိုသဘောပေါက်ကြလဲမပြောတဲ့နာပြောတယ်မလုပ်တဲ့နာလုပ်မကြံသေးလားကြံနေဆိုရင်ဒီသီလသမားတွေပညာကျင့်ခြင်းတွေပြည့်စုံမသွားဘူးလားပြည့်စုံသွားတယ်မကြံသေးတဲ့နေရာကကြံစီနေတယ်မပြောသေးတဲ့နေရာကိုပြောနေတယ်မလုပ်သေးတဲ့နေရာကိုလုပ်ရတယ်မကျင့်တတ်သေးဘူးတပည့်တော်ဗျာကိစ္စလေးနည်းနည်းကြည့်နေလို့ခဏပြန်လိုက်အောင်မနောက်တပည့်တော်ပြန်လာခဲ့မယ်ဒီတစ်ခါနောက်တစ်ခါတော့ပြန်လာရင်တပည့်တော်အကြိုက်ကိုနေမယ်ဟောဟောအဲဒီတော့မိမိလုပ်ငန်းကိုမိမိပြည့်စုံအောင်ပြုလုပ်သွားတာမဖြစ်ဘူးလားဖြစ်နေပြီအဲဒီတော့လုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာမိမိရဲ့လုပ်ငန်းကိုပြည့်စုံအောင်မိမိကိုယ်တိုင်မပြည့်လို့ပါနဲ့နော်ပြုလုပ်ခဲ့မယ်ဆိုလို့ရှိရင်တော့မဖြစ်မလဲကြီးပွားတိုးတက်ဖို့မဖြစ်ဘူးလုပ်ငန်းတွေရောရှက်ရှုပ်ထွေးပြီးတော့သွားပြီလုပ်ငန်းတွေရောရှက်ရှုပ်ထွေးပြီးသွားမယ်ဆိုလို့ရှိရင်အနာကုလကမ္မန္တခေါ်တဲ့မင်္ဂလာတရားတွေမိမိရဲ့တန်တမှကိဝါလက်နိုင်ပါအောင်မလားမလာနိုင်တော့ဘူးနောက်တစ်ခုကာလတိတ်ကမနမိုးကုံမှထွန်ချတယ်အချင်းခါလလွန်သွားတဲ့အချင်းခါကြတော့မှလုပ်ငန်းတစ်ခုလုပ်တယ်အပရိရူပကာရဏအချင်းခါလလွန်တဲ့အချင်းခါမှလုပ်ရုံနဲ့မကတည်းဘူးမလုပ်တဲ့မလုပ်ထိုက်တဲ့လုပ်ငန်းရမပြောတဲ့မပြောထိုက်တဲ့စကားမကြံတဲ့မကြံထိုက်တဲ့အကြံအစီတွေကိုလည်းတော့ပြုလုပ်ပြန်တယ်ပြုလုပ်ပြီးတဲ့အချင်းခါကြတော့ဘာဖြစ်လဲကာရဏကာရဏပြုသင့်ဤမပြုတ်တဲ့ဤဆိုတဲ့ဤလိုကြံစည်စိတ်ကုမှုမရှိဘူးမပြုတ်တဲ့နာကိုလည်းပြုတ်တယ်ပြုတ်တဲ့နာလည်းမပြုတ်ပဲနေပြန်တယ်ပြုတ်တဲ့နာကိုပြုတ်တဲ့အချိန်ခါကျတော့လေသစ္စိလဝရိယလုံးလာကရော့ရော့ရဲ့ရော့ရော့ရဲရဲလေးနဲ့ပြုတ်တယ်ဒီနည်းရင်းရင်းနဲ့ဒီအလုပ်ကိုပြည့်စည်စေရမယ်ဆိုတဲ့စိတ်ထားနဲ့မပြုတ်ဘူးစဉ်းစားကြည့်ကကြီးပွားမှုဖြစ်နေပါ့မလားဘယ်လိုမှမဖြစ်နဲ့လောကကြီးမှာလည်းဒီလိုစိတ်တက်တည်ရော့ရော့ရဲရဲနဲ့အလုလုနေကြီးပွားတုတ်တယ်မဖြစ်ဘူးလက်မုဒ္ဒရာရေးရမှာလည်းဒီတိုင်းပဲသီလကျင့်ခြင်းကိုငါရောက်ကိုကျင့်မယ်ဒီသီလဖြုတ်စင်အောင်ငါကြိုးစားမယ်တင်းမာတဲ့စိတ်ထားရှိရဒီသမารိကျင့်ခြင်းငါရောက်ကိုကျင့်မယ်တင်းမာတဲ့စိတ်ထားရှိရမယ်ရော့ရော့ရဲရဲရှိရင်ဖြစ်ပါမလားမဖြစ်ဘူးဒီပညာကျင့်ခြင်းတွေကိုငါရောက်ကိုကျင့်မယ်ဆိုတဲ့တင်းမာတဲ့စိတ်ထားရှိဖို့လိုတယ်ရော့ရော့ရဲရဲလေးဖြစ်ခြင်းနဲ့ရနိုင်ပါမလားမရနိုင်ဘူးနော်ဒါကြောင့်လုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာအချိန်ကိုတတ်သိနားလည်ခြင်းအချိန်မှန်မှန်လုပ်တတ်ခြင်းလုပ်ငန်းနဲ့တင့်တဲ့လျော့အောင်ပြုတတ်ခြင်းအယတ်ဒေသကလည်းပြုလို့ပြုဒီအယတ်ဒေသမှာဒီအလုပ်ကိုငါလုပ်တင်တယ်ဒီအယတ်ဒေသကျတော့ဒီအလုပ်ကိုငါမလုပ်တင်ဘူးဒီချိန်ခါကာလမှာဒီအလုပ်ကိုငါလုပ်တင်တယ်ဒီချင်းကကလမလီလောက်ကိုငါမလုပ်တင်ဘူးဆိုပြီးဒီလိုတက်တည်နဲ့လည်းတဲ့အတိလေးမှာရှိရမယ်။နောက်တစ်ခုမပြီးရင်ကြီးပြီးရင်မှုမရှိရဘူး။နောက်တစ်ခုလုံးလဝရိယရှိခြင်းအဲဒီလုံးလဝရိယရှိခြင်းဆိုတာကဘုနကပြောကြတယ်အတန်ဝရိယရဲ့နောက်ဆုံးမှာလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့တက်တည်နဲ့လည်းနေတဲ့ကျွမ်းကျင်လိမ္မာမှုဉာဏ်ကပ်ပါနေရမယ်။နောက်တစ်ခုပျက်စီးအောင်မိမိရဲ့အလုပ်ကိုပျက်စီးအောင်မပြုတ်လုံခြင်းနော်ရစီအောင်လုပ်တဲ့ဆိုတော့အလုတ်ကိုမလုတ်ဖဲလုတ်တင်လုတ်လိုက်တဲ့အလုတ်ကိုမလုတ်ဖဲနေရင်လည်းဒီအလုတ်ဒီပြည့်စည်မသွားဘူးလားပြည့်စည်သွားတယ်လုတ်တင်လုတ်လိုက်တဲ့အလုတ်ကိုကောင်းကောင်းမွန်မွန်မလုတ်ဘူးမယုံမသိတော့ပြီးပြုတ်လုတ်ခဲ့ရင်လည်းဒီလုံငန်းရက်ပြည့်စည်မသွားနိုင်ဘူးလားပြည့်စည်သွားနိုင်တယ်နော်အဲ့တော့အဲ့ဒီလိုအချိန်တက်နေနားလည်ခြင်းသစ်လျော်အောင်ပြုတ်တတ်ခြင်းမပြင်းရည်ခြင်းလုံးလရှိခြင်းပြည့်စည်အောင်မပြုတ်ခြင်းဆိုတဲ့ဒီလုံငန်းရက်ဒီအင်္ဂါရက်တွေနဲ့ပြည့်စုံခဲ့လို့ရှိရင်တော့သောမုတ်ကိုမျိုးသည်အနာကုလကမ္မန္တရောရှိရှုံထွေးခြင်းမရှိတဲ့လုံငန်းရက်တွေကိုပြုလုပ်နေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်
အဲ့တော့အဲ့ဒီလုပ်ငန်းရတဲ့ကိုပြုလုပ်တဲ့အပိုင်းလေးမှာဥစဉ်တို့ပြည်စည်းဤဒီဥစ္စာရွတ်ထွက်တဲ့အပေါက်နော်၆ခုဆိုပြီးတော့မြတ်စွာဘုရားဟောထားတာရှိဥစ္စာရွတ်ထွက်တယ်ဆိုတဲ့ဥစ္စာကနံပါတ်၁ပြင်းရည်တယ်နံပါတ်၂ကမေ့လျော့တယ်နံပါတ်၃ကလုံးလဝရိယမရှိဘူးနံပါတ်၄ကျတော့မဆောင်စည်းဘူးနံပါတ်၅ကျတော့အိတ်အိတ်ကျူးတယ်ဒုက္ခလဲမထဘူးဒီလိုချင်းနေဒုက္ခရင်ထားကြရလားဟမ်ရေဒီဘက်ကခွင်းကြီးပိုင်းကဟမ်ဒီကကြီးတွေကတော့လမ်းလျှောက်နေတယ်ဒုက္ခလို့ချင်းမထကြဘူးတဲ့မင်းနဲ့သုံးခိုင်းအမျိုးသမီးတွေကြားထဲမှာကန့်လန့်ကန့်လန့်နေလက်ခံနေတဲ့ကိုတော်ဒီလည်းရှိတယ်တဲ့ဟမ်ဒါတော့တတိထားကြပြီနောက်တစ်ခုနံပါတ်6ကတော့ကိုတဆက်ဆက်နဲ့ပြင်းကျော်ဆွဲနေခြင်းဒုက္ခလည်းပြုံးနေမထနိုင်ဘူးဘိုးဘဲလှည့်လိုက်အင်းဒီမဲ့လဲလဲအင်းဆိုလောက်နေတယ်ဟုတ်တော့ပြင်းကျော်နေဆွဲနေတယ်အဲ့ဒီလိုပုဂ္ဂိုလ်ရဟန္တာဥစ္စာစီးပွားရွတ်ထွက်ကြောင်းလုပ်ငန်းရခြုံမျိုးကိုလိုက်နာပြုတင်နေတဲ့ပုဂ္ဂိုလ်ပဲတရားအရာမှာလဲအဲ့ဒီလိုပြင်းနေမယ်ဆိုလို့ရှိရင်တော့တရားရင်ရနိုင်ပါမလားမရနိုင်ဘူးဒါကြောင့်ပဏိရူပကာရီဒုရောဘဥထာတာဝိန္ဒတိဒနံတင့်တင့်လျှောက်ပတ်တဲ့အချင်းအခါမှာပြုတင်ပြုတ်တဲ့လုပ်ငန်းရကိုပြုပါဒုရောဘယူတဲ့အခါမှာခိန်ခက်နဲ့တိတက်နဲ့စိတ်ထားရှိပါစေ။နော်။ဥဋ္ဌာတာထကြွလုံးလဝရိယရှိပါစေ။ဒီလိုပုဂ္ဂိုလ်မျိုးတွေဘာဖြစ်တယ်လဲ။ဝိညာတိတဏ။ရှားဖွေနေတဲ့စည်းစိမ်ဥစ္စာကိုရရှိနိုင်တယ်။ဒီလိုဟောထားတာလည်းရှိနော်။နတ်ဒီဝသုဘတိလေနာရတ္တိမုဋ္ဌာနာတိတိနာ။နေဇံမတ္တိနာသွန်တိနာတက္ကအဝဟိတုံကရံ။နတ်ဒီဝသုဘတိလေနာရတ္တိမုဋ္ဌာနာတိတိနာ။နေသမတေနသွန်တေနတက္ကအဝေတိတုံကရံဒီဝနေခနေသုဘတိလေနအိတ်တအလေးတရှိတဲ့ပုဂ္ဂိုလ်ဒီ၎င်းရတ္တိမုဋ္ဌာနာတိတိနာညာအခ၌ထထကြည်တတ်တဲ့အလေးရှိတဲ့ပုဂ္ဂိုလ်ဒီ၎င်းနေသံအမြမတေနမေးလျော်နေတဲ့ပုဂ္ဂိုလ်ဒီ၎င်းသွန်တေနတေတော်ကျူးနေတဲ့ပုဂ္ဂိုလ်ဒီ၎င်းကရံအိယတိထောင်လူပုံကိုအဝေတိတုံးစိုးမှုအုံချုပ်နေတိုင်းချင်းကနတ်တကမတကောင်းတိသာတိနေကမအိတ်တဲ့ညအခါကျတာထထပြီးဟောကြည့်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 နေတယ်အမြဲမပြတ်မူရင်နေတယ်နော်အမြဲမပြတ်မေ့လျော့တဲ့စိတ်ကမ်းရှိတယ်အမြဲမပြတ်မူရင်နေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေအိမ်ကိုကြီးပွားတွတ်တဲ့အောင်စောင့်ထိန်ပြီးနေထိုင်ဖို့ရန်ဖြစ်နိုင်မလားမဖြစ်နိုင်ဘူးနော်အတိတိတံအတိအုံနံအတိတာယမိတံအဟုဣတိဝိသတ္ထကမ္မန္တိအတ္ထဣစံတိမာနဝေအတိတိတံအလွန်ဣတိဟု၎င်းအတိအုံနံအလွန်ပုသည်ဟု၎င်းအတိတာယအလွန်သောတိသည်ဟု၎င်းအဟုပြောဆို၍နေတတ်ကြပေကုန်၏ဣတိဤသို့လျင်ဣတိဤသို့ပြောဆို၍ဝိသတ္ထကမ္မန္တိဆွလွန်ထားအပ်တဲ့လုံငန်းရရှိတဲ့ပုဂ္ဂိုလ်တို့သည်ဝိသတ္တကမ္မန္တိဆွလွန်၍ထပ်အပ်သောလုံငန်းရရှိကြကုန်သောမာနဝေလူသားတို့သည်အခါအကျိုးစီးပွားတို့ကိုဣဇံတိကြောလလွန်မြောက်၍သွားကြလေကုန်၏အလုတ်တစ်ခုလုတ်တော့မယ်စောသည်လည်းကွင်းဆိုပြီးတော့အလုတ်ကိုလွတ်ထလိုက်မလုတ်သေးဘူးအလုတ်တစ်ခုလုတ်ရမယ်ပူလွန်းနေဆိုပြီးတော့မလုတ်ဖဲနေတယ်အလုတ်တစ်ခုလုတ်ရမယ်စောအင်းအေးလွန်းနေဆိုပြီးတော့မလုတ်ဖဲနေနေတယ်အလုတ်တစ်ခုလုတ်မယ်ပူလွန်းနေဆိုပြီးတော့မလုတ်ဖဲနေလွတ်ထတယ်အလုတ်တစ်ခုလုတ်တယ်စွန့်လွန်းသေးတယ်ဆိုပြီးတော့မလုတ်ဖက်နဲ့လွတ်ထတယ်အဲဒီလိုလုံငန်းရတဲ့ကိုစွန့်လွန်းထတဲ့ပုဂ္ဂိုလ်တွေကရတဲ့ရတဲ့အကျိုးစီးပွားတွေကိုကျော်လွန်လွန်မြောက်ပြီးတွတ်တတ်ပါတယ်နော်မလီတရားလည်းအထုလို့မကောင်းလိုက်တဲ့ချမ်းလိုက်တာတော်ပြီလေးချမ်းနေတယ်မလွတ်သေးမထိုင်သေးဘူးဒီတစ်ဆိုင်တော့နော်ပူလာမြတ်တော့လည်းမလီဒီလိုက်ကပူလိုက်တာမထိုင်သေးဘူးလေဒီတစ်ဆိုင်လွတ်ထလိုက်နော်နောက်တစ်ဆိုင်ကျပြန်တဲ့အော်စောသေးတယ်လေတုံးခေါက်တာလဲစောလာတယ်နည်းနည်းလေးနောက်ကြမှာပဲသွားတော့မယ်ဟောအဲ့ဒီလိုလွတ်ထားတဲ့ပုံစံတွေကကိုလိုလဲတုံးတာနေတဲ့အကျိုးစီးပွားရနိုင်ပါမလားဟမ်မရနိုင်ဘူးဒါတတိရှိဖို့လိုတယ်နော်ယောဒတိတင်းစအုံင်းစတိနာပယောနာမိညတိကရံပုရိသကိစ္စနိသောဒုက္ခနာဝိဟာယတိဣဒဤလောကနယောအကျဉ်တုတိကဒီတင်းစအေကော၎င်းအုံင်းစအပုကော၎င်းတိနာမျက်လောက်တောင်းမှတိနာဘယောမျက်လောက်တောင်းမှနမညတိအောင်းမိမှတ်တယ်မှုမရှိဝရိတာကိစ္စနိ
有些都不定不在的龙岩给三下都不敢不露脸去。那都不过的都敢抢到过那威海也地被罗马所有最难的幕后。不过的一大过来被罗马给用了塞库不然了被罗马给用了塞库也老道嘛。但不没他不的。那有些都不定不在的龙岩给三下也地过这里的家不在。အဲဒီလိုပုဂ္ဂိုလ်မျိုးသားတွေချမ်းသာဒုက္ခကိုရရှိနိုင်တယ်အောင်မြင်နိုင်တယ်ဒီကကြီးတွေစဉ်းစားကြည့်နော်ဘူရာအေရာလေးတွေကိုလိုက်ပြီးအထုကရုပြုတ်ပြီးတော့စကားများနေကြမယ်ဆိုလို့ရှိရင်အကျိုးစီးပွားတွေဆွေယုံပြည့်စုံမသွားနိုင်ဘူးလားသွားနိုင်တယ်အခုလောကုတ္တရာရေးရပေါ့ကြည့်ပေါ့ဘူရောလည်းဘူလုံးနဲ့ဆိုပြီးတရားမထိုင်ဘူးအေရောလည်းအေလုံးနဲ့ဆိုပြီးတရားမထိုင်ဘူးအကျိုးစီးပွားဆွေယုံပြည့်စုံမှုမဖြစ်နိုင်ဘူးလားဖြစ်နိုင်ရတဲ့ရတဲ့တမာတိရတဲ့ရတဲ့တဲ့ပညာရနိုင်ပါအောင်မလားမရနိုင်ဘူးနော်။ယောက်ျားတို့ပြုနေပြုနေတဲ့လုပ်ငန်းကိစ္စလောကကြီးပွားရေးတွေလည်းဒီတိုင်းပဲ။အေးလုံးနဲ့ဆိုပြီးမလုပ်ဖက်နေတယ်၊ဘူလုံးနဲ့ဆိုပြီးမလုပ်ဖက်နေတယ်၊လဲထွန်းတဲ့အချိန်ကြီးပေါ့။ကောက်စိတ်တဲ့အချိန်အေးလုံးနဲ့ဆိုပြီးစကားများနေဒီစဘာရနိုင်ပါအောင်မလား။မရနိုင်ဘူး။ကောက်ရုံနဲ့ကောက်ရိတ်တဲ့အချိန်ဘူလုံးနဲ့ဆိုပြီးစကားများနေဒီစဘာတွေရပါအောင်မလား။မရတော့ဘူး။အကျိုးစီးပွားဆွေရုပ်ပစ္စည်းကိုအကြောင်းဖြစ်တယ်။ဒါကြောင့်အေးရာပူရာကိုမြင့်လောက်တော့သဘောမထားပဲနဲ့လုံလဝရိယရှိနေတဲ့ပုဂ္ဂိုလ်ဟာယောက်ျားတို့ပြုနေပြုနေတဲ့လုပ်ငန်းကိစ္စရတဲ့ကိုစနစ်တကျပြုတယ်။အဲဒီလိုပြုလို့တဲ့ပုဂ္ဂိုလ်မျိုးတွေနဲ့သာလျှင်ဒီလောကမှာချမ်းသာဒုက္ခကိုမဆုံးယုံမပြည့်စုံစေတတ်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဟောတယ်နော်။နောက်တစ်ခုဒီနေရာမှာမြတ်စွာဘုရားပါဆက်ဟောလေ။ဘောဂေတံဟရမာနတဗရမဗမရတေဝဣရိယတောဘောဂတန်နိစီယံယန္တိဝမိကောဝု